YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာအကဲကုန်ရနေပြီးတော့ဒီနေ့အကောင်းဆုံးဝင်တန်းထူးချွန်စုကိုအခုဒီမှာစကားတွေရွေးချယ်ထားတဲ့အကဲရဲ့ကုမ္ပဏီရဲ့ department အကြီးကြီးကဝင်တန်းတွေတရားတယောက်ကိုနာမည်ထုတ်ပြပါမယ်ဒီညပါမယ်ဒီစုကလည်းတစ်နှစ်ပတ်လုံးအလုပ်ကိုမခုမကပ်ဘဲနဲ့စူးစမ်းလုပ်နိုင်တဲ့ဝင်တန်းတောက်ချက်ကဖွဲ့မိသားစုကုမ္ပဏီကိုစေရောကိုပါနှစ်ပြီးတော့အလုပ်လုပ်ခဲ့တာဝင်တန်းအဲ့ဒီလိုအငယ်နေတော့စူချင်းနေမှာဖြစ်ပါတယ်เนาะဆိုပြီးခဲ့တဲ့နှစ်တွေနှစ်တွေတော့စုရတဲ့ဝန်ထမ်းကိုအငယ်နေပြီးတော့ဘောနပ်စ်ငွေတွေပေးတယ်လက်ဆောင်ပစ္စည်းတွေပေးတယ်ပြီးခဲ့တဲ့နှစ်ကဆိုလို့ရှိရင်ဘန်ကောက်စင်ကာပူကိုအလဲပါကီးတွေအငယ်ပို့ပေးတယ်အဲ့ဒီနှစ်မှာတော့အဲ့ဒါတွေမလုပ်တော့ဘဲနဲ့ထူးထူးခြားခြားအဆီဇင်လေးတစ်ခုအငယ်ဆီဇင်ထားပါလေကွယ်ဒီနှစ်ပေးမဲ့စုကတော့ထူးထူးခြားခြားပါပဲဒီမှာပေါ်မှာမိသားစုစိတ်ဓာတ်နဲ့အားကျုံမနဲ့ပြူစားခဲ့တဲ့ဝန်ထမ်းကိုစုချင်းနဲ့နေတဲ့အန်ကဲရဲ့အိမ်မှာတလားတီတီအန်ကဲနေခွင့်ပြုမယ်အန်ကဲမှာတတိလို့နေရမယ်တတိလို့စားမယ်တတိသွားလို့အန်ကဲကားတွေပါပုံစံနဲ့ပေးမယ်အန်ကဲစီးစင်တဲ့အားလုံးကတလားတီတီဒီတတိလို့မင်းနေဖို့ပြုတာအားလုံးခစားဖို့ရှိအဓိကရွယ်ချက်ကတော့တထိမှနေလိုက်ခြင်းအပြင်မင်းတို့စိတ်ထဲမှာလည်းအဲ့ဒါလိုချမ်းသာခြင်းအောင်ကြိုးစားခြင်းနဲ့စိတ်ကိုတဖွာပေါ်ပေါ်လာအငြင်းရနေပြီးတော့အဲ့ဒီရွေးခြင်းနဲ့စီစဉ်လဲရတာပါ။ဘာဖြစ်လို့လဲဆိုတော့အငြင်းကိုယ်တိုင်ကလည်းဒီလိုဘဝမျိုးကိုရောက်လာအောင်ဒီလိုအခြေမျိုးကိုရောက်လာအောင်အင်တန်ဆင်းရတဲ့ဘဝနေပြီးတော့ဘဝကိုရုန်းကန်ကြိုးစားခဲ့တာ။အနေပေါင်းမင်းတို့နေရာကအခုရွေးချယ်တဲ့ထက်မှာပါလား။ဟုတ်မပါပါဘူးဆရာကြီးပါ။ကျွန်တော်တို့ကဟိုခေါ်လိုက်တာပါဟုတ်လိုက်တာ။ဟုတ်ပါပြီအဲ့တော့အဲ့ဒီအခွင့်အရေးကိုဘယ်သူ့ကိုချင်းမြင်မလဲဆိုတာအားလည်းအခုပဲပြင်ညာပါတော့ဒီနေ့ကအကောင်းဆုံးဝန်ထမ်းထူးချွန်စုရတော့တဲ့သူကတော့ဘော်တော်ရဲ့ဌာနကမောင်မလားဖြစ်ပါတယ်မောင်မလားတော့ဘူးအဲ့ဒီကျွန်တော်ပဲကျွန်တော်ပဲမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလားလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်
ခေးဖြစ်တော့မယ်ဆိုပေမဲ့လည်းငါတို့အခါတိုင်းစားနေကြခမင်းညာလေးနဲ့ပဲဖြုတ်လေးကစီဆွဆွလေးစားပြီးမစားဖို့ယူလာတယ်။ဟိုပဲဖြုတ်တော့ငါပစံနဲ့ငါအကျွေးဝင်ထားတော့။အေးကွာအေးကျေးဇူးပဲစားလိုက်ပါဦး။တော့စားလိုက်ပါဦး။တတိလေးဟာဟာတငိပြပြစားလေနေနေပဲဟုတ်။အဲ့ဒါရင်သွေးရမ်းလေးရှိရဲ့ရ။ဟုတ်ကဲ့။အေးအေးအေးပါရပူမယ်လေမောက်မောက်တာမောက်တာအဲ့ကတူပြီငါကွာပေးမယ်နော်ဘလာဒီနေရာလေးကွာတထေးဘွားကိုတလားလောက်နေရမယ်ဆိုတော့ငါတို့လိုက်လို့မရဘူးဝင်းနန်းကောင်းစုကငါရတာလေကွာနော်အငယ်ဥဒုကောင်ကသူ့အိမ်ကိုငါတက်တယ်လို့ခေါ်တာမင်းတို့မပါဘူးမဟုတ်ဘူးလေကွာตะเท้สรอกระเบะกระเบะอชวยอบ้องนี่นี่ก็ไปลงมาหมดกว่าลงมาหมดกว่าเออเราหมดแล้วมางากระเบะพี่บลูควันก็งารู้สิไอ้ตะเคียนเนี่ยครับนะก็ไอ้นี่มานี่ไก่ด้วยเหรอครับไอ้ซ่าไปมั้ยไอ้ซ่าไปไฟนี่มานี่มาแล้วก็ไก่ไปด้วยเหรอครับมีคอมพานีก็ละขาจ้ะพี่รู้สิมีคอมพานีมาต้อละขาจ้ะตะเท้พี่ละขาจ้ะมีไดรเวอร์มานี่มาโดเมเลยครับโหดตะเคียนเออโหดเลยว่ะไดรเวอร์งาบลูควันก็မရှိတယ်လေမရှိတယ်လေတကယ်ကြီးဟာတိုက်တာကြိုက်ပါဟဲ့ပါပဲလို့လို့ဆရာတော်တော်စဉ်းစားပါဟဲ့ဒီတော့ကွာငါစဉ်းစားပါဘူးအော်မင်းကလည်းစဉ်းစားမနေစမ်းပါနဲ့ကွာအဲ့အငယ်ဥထောက်ကငါတခါတော့မနေဘူးလာတထေးဆိုတဲ့ဘွားကငါတို့မြီးဆက်ကြည့်ချင်လို့ပါကွာမင်းကတော့ခေါ်လာမခေါ်လာရမင်းတော့ငါတို့ပြည့်စင်ငါတို့လည်းကိုတွန်းလာပြီးလုံးကြပါကွာနော်ဘလို့ကိုမကောမကပဲလို့တထေးကြည့်ကြရအောင်ဘယ်တော့ကွာအခုရတော့မှငါရရခွင့်ရမလားမင်းတော့မိုင်းချွဲခွဲရတာဟိုကွာမကြီးခွဲတာလည်းမဟုတ်ပါဘူးကွာဟိုကံတော့ကွာမင်းတထေးဘွားကြီးနဲ့နေတာကိုအနီးကကြည့်ပြီးတော့အားကြရှင်တို့အဲ့တော့မလည်းငါတို့နောက်နေ့တွေပို့ပြီးတော့ကြိုးစားရှင်တွေဖြစ်ပါတော့ဟုတ်ပါပြီခင်ဗျာလေအဲ့ဆိုရင်မင်းတို့ငါ့ကိုဟိုရောက်ရင်ရိုးရိုးတည်တည်ဆက်ဆက်ပါလားဆက်ဆက်ပါဘောဆက်ဆက်ပါဆက်ဆက်ပါနေမခိုင်းတော့မင်းတို့အကုန်လုံးလုပ်ပါလားလုပ်ပါဘောလုပ်ပဲလုပ်ပဲလုပ်ပဲအဲမင်းတို့အဲ့တော့ဆရာလို့ခေါ်ရမလားဒါမှမဟုတ်လေတထင်းမင်းလို့ခေါ်ရအောင်ဟဲ့ဘယ်တော့ကောင်းလဲပြပြပြတိုက်တယ်တိုက်တယ်ဆရာဆိုတာကြီးကကောင်းအော်ဟုတ်တယ်ဘောကောင်းတယ်တထင်းမင်းဆိုတော့လေရိုးတယ်ဒါတော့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 ဟုတ်ပြီမင်းတို့ငါ့ကို boss လို့ခေါ်ငါပြောတာကိုသဘောပေါက်တယ်နော်တပည့်တို့ Hi boss ဟေးဟိုက်ပြီးလည်းရပြီဘယ်ဘယ်ဘယ်နည်းရတယ်နည်းလဲဟောမောင်မလာနဲ့တွေ့ဟလာဟုတ်ကဲ့ဖားကိစ္စများရှိလို့လဲခင်ဗျာအော်ဆရာဥထုတ်ခေါ်ဟုတ်တော့ကမဘလာကိုခေါ်ခိုင်းလိုက်လို့လက်ခေါ်ဟာဟုတ်ကဲ့ဟုတ်ကဲ့ကဲရှိတယ်ဘလာရေဘလာဘလာဘလာဒီမမေမေလာခေါ်တယ်ပြီကွာဟိုကားရလဲအကြီးနဲ့ဘလာရေဘလာမေမေလာရောဘလာမေမေလာဟေးခဲတာပါအကိုကြီးစောက်လေကတားလေးတတိစနေဖြစ်ကားပေါ်တက်လို့ရပါပြီဟုတ်အကိုကြီးရတယ်ဗျာဟိုကျွန်တော်အဲ့လိုမခေါ်ပါနဲ့ဗျာကျွန်တော်ရိုးရိုးပဲခေါ်ပါဟိုကျွန်တော်နာမည်ကမောင်ဘလာဟောအုံးဘတ်တီးဥတုခါပါလေတတိလေးကိုယူယူတေတေနဲ့ဆက်ဆံမယ်လို့ပြောလိုက်လို့ကိုကြီးကလည်းတတိလေးကိုယူတေဆက်ဆံတာပါဟုတ်ကျွန်တော်အဲ့လိုမခေါ်ပါနဲ့ဗျာဟိုကျွန်တော်ကကိန်းငယ်မနေတတ်ဘူးဗျာဟောတတိကိုတတိလို့ခေါ်တာတတိကမကြိုက်ဘူးဆိုရင်တတိကိုတတိလို့မခေါ်တော့ပါဘူးတတိကိုကြီးကလည်းဗျာအခုပဲခေါ်နေပြီလေပြောလို့စတာပါကွာကိုကြီးနာမည်လည်းမထားပါဘူးငယ်ကြီးတယ်ဟိုဥတုခါရင်အိမ်တော်လေးပါဒီနေ့ကစားပြီးတော့ဒီလေးရဲ့ကိစ္စအဝတ်ပါဘူးကိုကပဲတာဝန်ယူဖြစ်ရှင်းပေးပါဆိုပြီးတော့ဥတုကမှာရောလို့ဟောဒါနဲ့ဟိုဥတုကောဥတုကောကနိုင်ငံခြားကိုပန်းပိန်ပြီးတွက်သွားပါလေ။ဩအဲ့ဒါဟိုတထေးကြီးမှာတထေးလိုပဲစတိုင်ကြကြနေနေဖို့ဥတုကောမှာရောလို့။အဲ့တထေးစိတ်တက်ပြီပြီဆိုရင်တောင်းတော့ကြောက်ပြန်ပါလေ။ဖေးအောင်နေ။ Hi boss ဒီမှာမင်းတက်လာသေးတယ်မသိလို့နေရ
ထေးလိုထိုင်ရမယ်တတိလိုစားမယ်ထေးလိုစိတ်ခံမှာဟာဒီအိမ်ကပလာဒီအိမ်မှာထဲအောင်ထဲမလို့ဘာလို့ဟာဟာဒီအိမ်မှာမရလားဟာဟာတို့ကြတော့အေးရပြီဘောရတိတော့တာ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 ဟာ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 စားစားတယ်တာဝန်ယူရတယ်စဖို့ဘူးကြီးပေါ့ဟုတ်ကဲ့မင်္ဂလာပါတထေးလေးအတူကတော့ BA တဲ့ဒီအိမ်ဒိန်လုံးတန်တန်ချင်းချင်းနေအောင်လုပ်ရတယ်တန်ချင်းကြီးပေါ့ဟုတ်ကဲ့မင်္ဂလာပါတထေးအခုနကစကားဖွင့်ပေးတာသူပဲစိုးကြီးတယ်ဒီနေလုံးကလုံယုံယုံတာဝန်ယူရတယ်မင်္ဂလာပါတထေးဟာဟိုကိုဗျာဟိုအားလုံးပဲဟိုကျွန်တော်တထေးတထေးနဲ့မခေါ်ကြပါနဲ့ကြာနော်ဟိုကျွန်တော်လည်းအန်ကယ်ဥထုခေါ်ရင်ကုမ္ပဏီကဝန်ထမ်းပါပဲဗျာနော်အဲ့တော့အားလုံးပဲဟိုကျွန်တော်ရင်းနေနေမောင်ပလားလို့ပဲခေါ်ကြပါနော်ကျွန်တော်ရှိတယ်မောင်ပလားရတတိယဥတုကောင်ကမောင်ပလားရလို့ရှိရင်မောင်ပလားကိုစိတ်ချအောင်ထားပါခိုက်တာလုပ်ပါဘာတခုမှစိတ်မညှို့ခြင်းစေပါနဲ့လို့မှားထားလို့ပါပြောပါဟောဟိုအဲ့လိုပါလေကိုငယ်ကြီးရနော်ဟိုကျွန်တော်ဖြစ်တယ်လို့နေတတ်ပါတယ်ဟိုအားလုံးပဲကျွန်တော်ကြောင့်ဝင်လုံးဝင်ပေါ်တွေဖြစ်ပေါ်မှာဆိုလို့ပါဟိုဒီကတော့အားလုံးလည်းဟိုကျွန်တော်နဲ့အတူနေပါမလားအမုံတို့ကတက်တက်အလုပ်ကမှတန်းရမှာအော်အဲ့လိုလားအလုပ်ကတန်းရမှာလေဘာလဲဆိုရင်လေဟိုဒီနေ့ကအလုပ်ကမှတန်းရအောင်ပို့ပေးပါလားဟုတ်ကဲ့ညောင်မလားဟောဟောအခုမှဘာချိုးချိုးလားလဲဘာဖြစ်ချင်လဲကြောက်နေဘီရိုကောင်နေဘာပြောတာလဲဟမ်ဘာပြောတဲ့စကားကိုနားတော့အောင်မလို့ Hi boss ကဲပါ Hi boss ပဲဖြစ်ဖြစ်အထေးပဲဖြစ်ဖြစ်တထေးနဲ့ပါလာတဲ့တထေးတငယ်ချင်းတွေတထေးလိုပဲခံစားဝင်ပြုတ်ပါလေဘူးနေကြကျေးဇူးတင်လိုက်တော့ဟုတ်ကဲ့ကျေးဇူးတင်လိုက်တာကျေးဇူးတင်လိုက်တာကျေးဇူးတင်လိုက်တော့ရအောင်တော့ဟိုတော့ဆုံးလုံးနဲ့တွေ့ပြီနော်သုံးတက်တိုင်ကြီးစိုက်တယ်လို့လားနေတော့ဗျာဟဲ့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 ကျားမြေပေါက်ပုံတာမပေါက်တော့ဘူးခွေးကဟမ်မင်းကိုယ့်ရဲ့ boss ကိုဒီလိုပဲပြောရလားအလုပ်ပြုတ်သွားခြင်းလား
တော့ဘုမမပေါ့ဘောရဲ့ဒါကိုတညတီနောက်တဲ့သဘောကဟိုဘာကြီးလေလူရှင်းလူရှင်းရလို့ရှိရင် boss က boss ပဲမဟုတ်လား boss ကနော်မင်းတို့သတိထားသတိထားနော်မအားခေါ်ရင်ဓာတ်စာတွေအဖြတ်ခံရမယ်ကြားလား yes boss သွားမယ်ဟုတ်ဟုတ်ဟုတ်ကဲ့ငါကြည့်ရတယ်ဗျာရေးနေနေဘလောက်လိုပဲခေါ်စမ်းမှာဘုံကကြည့်တာဟုတ်ရဲ့ဟောတလာလုံးလဲ boss ကိုအလုပ်လုပ်ရပါလေတလာလုံးလဲ boss ကိုနေရမှာဆိုတော့ဟိုကျင့်သားရအောင်ဆိုပြီးခေါ်ကြည့်တာပါ boss ရဲ့စတေဒီယံအုံတော့ခေါ်ဆိုရယ်အဲတင်းငွေနေကြတော့ကြာစံချက်ဒီနေ့တော့အပြောင်းလဲလေးဖြစ်အောင်ဆိုတော့အသီးလေးကိတ်လေးနေအဆင်ပြေလား boss ဟာအဆင်ပြေတယ်ကျွန်တော်ဘာပဲဖြစ်ဖြစ်အကုန်စားတယ်ဟုတ်တယ်ကုန်ကဒီကောင်အိမ်မှာဆိုလို့ရှိရင်ပဲပြုံးနေချပင်းညံမဲ့စားရတာအဲ့လိုနမနာမဟုတ်ဘူးเดี๋ยวนี้พี่รู้มาบาပြောท่าเลย Yes boss เอ๊ะไอ้ตะไคร้นี่แหละนี่ล่ะนี่ล่ะตะไคร้โบสเบรกฟาสต์ซาบิโลคอมพานีบาริปาร์ตี้ก๊าซเสร็จแล้วเนาะกูก็จิกูได้ไล่มาไปอ๋อไม่รู้บาเนี่ยกูก็จิเอ้กูก็จิอ่ะจนเราไอ้ลูกตะมาห่มจ้าโหจนเราเงยไม่ไปบาเนาะจนต้องมามาดิโหจนมาไอ้ลูกตะมาเนี่ยเอาชื่อเลยดิเมมอง Yes boss โหเซYes boss. เดี๋ยวก็ไงไอ้กูไก่เดี๋ยวก็ไฟล์ด้วยดิไก่ก้าได้ก็เถิดอ่ะเอ้กูมาขวนอ่ะอ้าวมามีอะไรแล้วเผ่นน้องอ่ะใครกูเอ้อ่ะกูเลยฮะเลยมาแผ่ตัวเอาเว้ยไอ้ซ่าเปลี่ยนมาบอกเนี่ยงาตะคู่คู่ค้านเนี่ยบาเปลี่ยนบอกมาเลยบอกได้ Yes boss.တို့ကလေတို့တတိကောင်ဗျာရှင်တို့တတိကကျွန်မတို့ဘာရှိမှာပိတ်ရထားတယ်အဖယ်ပေးခိုင်းပါကျွန်မပြောရခင်ဗျာရှင်မပြောရင်ကျွန်မတို့တော့ပြောမယ်ကျွန်မလည်းရှင်တို့တတိဆောက်ဆုပ်ခံရမှာခင်ဗျာဟုတ်ကဲ့ဟုတ်ပါဘာလို့ကြောက်ညာညာအန်ကေဥတုကောင်ရဆိုင်ပြီဒီဆိုင်မှာငါတို့တလအတွင်းအချိန်မရွေးစိတ်တလောက်သာစားဖို့ပေးကြတယ်အဲ့ဆိုတော့အပီဆွဲမယ်ကွာဆွဲမယ်ဆွဲမယ်မစားဘူးလားတွေရွေးပြီးတော့မှားစားမယ်အဲအဲ့ဒါမှမစားဘူးလားတွေစားပြီးသေသွားလို့ရှင်တယ်ဂုံးကောင်းရှိအောင်ဟုတ်ကဲ့မှားမယ်မှားမယ်အဲ့ရောငါတို့မစားဘူးလားတွေကပထမဦးဆုံးတစ်ခုမှားလိုက်ကြုံအေးလို့လို့အာလူကျော်ဟိုအာလူကျော်မစားဘူးမစားဘူးလားကြာနေတော့မှကျွေးနေဒီမှာသုံးပါဝင်ငါငါခြားခြားကဘုကဘော့စ်ကာဟိုက်ဘော့စ်ရဲ့ကာရှင်တို့ကလေကံမိုးရှိရဲ့ကားကောင်းသားရစီသိကမရှိကြဘူးဟာမလိုက်ပါလားတလူကြီးတွေဟာတလူကြီးဟာလေဟာတလူကြီးလေရှင်တို့ကကျမတို့ကအရှင်မပိတ်ရထားလीဖယ်ပေးရလားဩဘာလို့ဖယ်ပေးရမလဲအာနေနေရလူတွေကားဖို့ဘူးဆိုင်ပိုင်ရှင်ရဲ့ကားပေါ့ရှဲကားဒါလေဒါလေဒါလေရှင်တို့ကဖယ်ပေးမှလားဖယ်ပေးရမလားဖယ်ပေးရတော့ဖယ်ပေးရတော့ကြောက်ရပါတော့ကွာကြောက်ရပါတော့မင်းတို့ကလည်းရံပြစ်ကြစမ်းပါနေဟိုသူရံကိုကြောက်နေပြီနဲ့ဟိုဒီဆိုင်လေးကဥထုခေါင်းရဲ့ဆိုင်โอ้ตีเด้ตีเด้ฮู้ฐานเนี่ยอู้ทุกข์ขောင်เนี่ยอ๋ออู้ทุกข์ห่อတော့နိုင်ငံเจ้าတော့ပါလေအဲ့ဒါอู้ทุกข์ကောင်မရှိတော့ကျွန်တော်ကဒီဆိုင်လေးအုပ်ချုပ်နေတာဩမင်းတို့ကလည်းကွာကိုယ့်ရဲ့ကားစံပေါ့အစီအပြေဆုံးဖြစ်အောင်ဆက်ဆံရမှာပေါ့ဟိုဘာမှမစိုးရင်ပါနဲ့ဟိုကျွန်တော်ကားဖယ်ပေးပါမယ်เนาะโอเคโอเคโอเคเดี๋ยวนี่ကားတော့ဖယ်ပေးလိုက် Yes boss ကနဟိုဒီဇိုင်းလေးပေါ်မှာတော့စိတ်ခုမတော့ပါနဲ့เนาะဟိုနောက်ဘို့လဲဟိုဒီဇိုင်းလေးကိုအမြဲတမ်းလာခဲ့ပါဟိုကျွန်တော်အကောင်းဆုံးဖြစ်အောင်စီစဉ်ပေးပါမယ်เนาะဟိုကျေးဇူးတင်ပါတယ်ရှင်ဟိုကျွန်မလည်းကျေးဇူးတင်ပါဟုတ်ကဲ့ပါဟိုကျွန်တော်ပြောတာဟိုဟို तू ကရောမကြောက်နဲ့သူဟုတ်ကဲ့ပါအင်းလိုက်မှာကြည့်စမ်းအပြင်သားရဲ့ဒါလေးပဲနော်ကြည့်လားဟုတ်ဒီချာကြွေးလာတဲ့အတွက်ဟဲ့ဟိုတနေ့ကစားသောက်ဆိုင်မှာတွေ့ခဲ့တဲ့ဟိုတယောက်အကြောင်းငါစုံစမ်းခဲ့တယ်ပြောပါဦးမင်းစီချာဟုတ်တယ်ဟာတထေးဥဖုတ်ကောင်ရဲ့သားပဲဖြစ်ရမယ်ဟုတ်လားဟိုနိုင်ငံသားမှာပညာသားတင်နေတဲ့သားလားဟုတ်တယ်သူ့ဘီရန်နိုင်ငံသားကိုဆယ်တန်းအောင်နဲ့ကွာပညာသင်ဖို့လွတ်လိုက်တာလေအခုဘွဲ့တွေဘာတွေရပြီလို့ပြန်လာလားမသိဘူး
ဖြစ်နိုင်နေဟာသူ့အကြီးအားလေးတော်မထက်မဲ့ပုံမဲ့ဖက်အီးချီအောင်နင်းနိုင်မှာသိကြတယ်ဟာဟဲ့နင်ကလည်းခဏလေးတွေ့ဘူးကနဲ့မှုန်းနေလိုက်တာဟိုငါ့ကိုပြောနေရလို့သူများရဲ့ကြားလို့ရှိရင်ငါ့မိမရေးကြပါလေအမလေးမိမဈေးပဲကြတာဈေးပေါင်ပဲကြွကြွနော်ဥထုတ်ခေါင်ရဲ့သားလည်းဆိုတန်နေဟဲ့ခင်သားရဲ့ဟုတ်တယ်ခင်သားရဲ့ဥထုတ်ခေါင်ဆိုတာမြန်မာပြည်မှာကြီးကြီးတက်ကိုချမ်းသာတာဥထုတ်ခေါင်ရဲ့တဦးတည်တော်သားနိုင်ငံသားပြန်စီးပွားရေးလုပ်ငန်းရှင်လေးဆိုတော့မင်းကလေးကအိမ်မထက်မှာမတ်နေကြတာသိရဲ့မတ်မတ်ငါတော့မမတ်ဘူးအဖေရှင်ကြောင့်ချမ်းသာနေလူတယောက်လေငါအထင်မကြီးဘူးကို့အရေးချင်းနဲ့ကိုချမ်းသာအောင်လုပ်နိုင်မှာငါအထင်ကြီးရအမလေးနင်ကတော့ပြောရရှိမှာပေါ့ခင်ထားရေဟိုတထေးသားရဲ့မျက်လုံးကလေးနစ်စီမှာပဲဝဲနေတာဟုတ်ဟုတ်တယ်နင်တို့ကလည်းဘာဆိုင်လို့လဲဆိုင်လားမဆိုင်လားတော့မသိဘူးเนาะသူ့ရဲ့အကြည့်တည်းကနေပေါ်မယူတာတော့ငါတို့သိတယ်အမလေးခင်ထားရေနေရာချင်းသာလဲပလိုက်ချင်တယ်เนาะကဲဟဲ့လဲလဲလဲနင်တို့ကလေမိမရဲ့တမဲနဲ့ဖြစ်ပြက်နေလိုက်တာနင်တို့ပတ်စံတော်တော်ငါဘာဟဲ့ပတ်စံမတ်တာမဟုတ်ဘူးယောက်ျားယူရမယ့်အတူတူကလေဆဲတယ်လို့ပဲယူရမလဲချမ်းသာတယ်ပဲယူမှာပေါ့ဟုတ်ပါဘင်းလာဘင်းလာအားလုံးထိုင်လို့ရပါတယ်ແລະပြီးတော့ຊິຕະເລີອູ້ທົກກອງຊິລົງວ່າໂຕເບຕິນຍາຍາຊິຍາໄດ້ໂຫຫຼາຍອອກຕິນຍາລູຍາເຮົາແດ່ລາດ້ວຍແລ້ວສະໂລຊິແລ້ວຕຽວຊင်းແມ່ລາດ້ວຍຈາສຸປຽວມີລາດ້ວຍລົງວ່າບໍ່ມີຈິງຕະທີຍາໄສແຍກຂັນບໍ່ມຍາເອປີ້ດອອຈານກີຊາບໍ່ຊິເບແນ່ແລ້ວລາດ້ວຍຫຍໍມີຈິງຈ້າລາຈ້າແຫຼະບອສຈ້າລະຍາໄປກ້າວມີຕາຍແດ່เฮ้ยอ่ะจ้องแม่ยีตาโอ้ไม่ใช่หรอกตบป่ะเฮ้ยเอ้าตะทิ้งพี่อ่ะซีชี่ดาว่ะตาเว้ยดิล้มไม่ยอมเลยว่ะเฮ้ยกูงงงงติดจะทำหมดว่ะกูอ่ะตะทิ้งอยู่ดิอาตุอ่ะเน่ว่ะบ่บ่พี่หรอกบ่บ่พี่อ่ะတော့ပဲရှိရဝိုင်းပြီးရှင်ကြောက်လို့ဟာမင်းကလည်းတခဲစိတ်မွေးစမ်းမှာအဲ့သူကမင်းကိုဖားတာဖားတာသူကဟောဖားနေတယ်တော့ဖားနေတာဟုတ်ဘာလို့ပါသလိုပါ့။အော်ညောင်ဟိုသူတို့ဟိုတယောက်ချင်းစီခေါ်လိုက်ဟိုအငယ်ဥတို့ကောင်ဟောပါသွားတယ်ကွာငါတို့ရောမဲ့လုပ်တယ်ကိုသူတို့စီမှာပေးရတယ်အဲ့တော့ကြီးဆက်လုပ်ကြတာပေါ့ကွာမင်းကတော့တရေစားဖြစ်တဲ့နေ့မှာအလုံးမလုံးချင်စားမှလည်းဟိုပျော်ပျော်ပါပါနဲ့လေဘောရကားရှိတယ်ကွာချက်သွားကြတာအဲ့ဘာအဲ့ဝင်းလို့ဘာလို့လဲဘုံမင်းကလေကွာအစည်းဝေးရှိရဟောပြောလေပြီးရောငါအစည်းဝေးရှိရတော့ပြောကွာရှော့ပီးစင်တာလေကွာဟေးရှော့ပီးစင်တာကျွန်မဘယ်လိုလုပ်ရမလဲ။ရှင်မပြေရပွဲဝါးပြီဆိုတော့ညီမလေးရေ။ကျွန်တော်ပြေးရမှာပေါ့
ไปจ้ะยิงมันไม่จับแล้วหรอกว่ะแม่บ้าไปไหนงั้นไม่ได้ยิงมันไม่ได้จับแล้วว่ะคุณน่าอยู่ว่าทําไม่ได้มาไม่รู้ไม่รู้ว่าเราอยู่อ่ะมานี่5ท่องมานี่มาโอ้5ท่องเลยเนี่ยโชว์ให้มาดิเฮ้ยไปไหนงั้นมันเปล่าดิหนูไม่ได้ดิท้าสุดเลยก็มาเลี้ยวมีแต่ท้าได้สิบวันมาเลยมาเมื่อนี้เสียดูที่ดูแลกว่าเชื่อมือไปเรียนต้องอยู่แดงจ้ากวยว่าเราเลยไม่ยอมวันเนี่ยไม่ยอมวันเนี่ยสุดยอดไอ้ติ้วมีปัญหาอยู่อะไรไอ้ลูกอะไรมาพี่ยอมวันเนี่ยว่าตู้คุณยังโจ้ภาษาไม่ชีโร่มีลูกนี่ก็เลยก็เลยเนี่ยไล่ไปต้องมันนี่อาชาละไม่เนี่ยต้นหาวก็มาเลยว่าไอ้จังหาวไม่พี่กุญแจเฮ้ยตู้มามาไปแล้วมาอยู่ไหนตู้ต้องเงินยังชีวิตดีกว่ามีตู้ว่าตัวที่ไหนไปไม่ยอมอะไรมาดีกว่าเฮ้ยเมียเนี่ยตรุตั้วပြီးတော့တနာနေသေးတယ်အခုမင်းအဲ့ရေမွေးဖို့ပဲပတ်စံနေပြောမလဲပြောအငယ်ဦးထွက်ခေါင်းငါးလားကတည်းကနေရေကြဖြစ်ပါလို့ပဲပြောရတော့မှာပေါ့ကွာဘယ်တက်နိုင်မှာဒါတော့ရင်းရမှာပေါ့ဟာဖြစ်အောင်မင်းကလေးပြောကတ်ဖို့တော့အဲ့လောက်ထိရင်းရမလားဖြစ်အောင်မင်းရဲ့ရင်ပေါ်ကိုမင်းလိုက်အခုချိန်မှာမင်းကဦးထွက်ခေါင်းရဲ့ဝင်နှမ်းမဟုတ်တော့ဘူးမင်းကတထိုင်းတထိုင်းပါဟုတ်ကဲ့ဟုတ်ကဲ့အဲ့လိုတော့လေမဟုတ်သေးဘူးလေကွာငါတကယ်တထိုင်းမှမဟုတ်တာကွာဖြစ်အောင်အဲ့ဆိုလို့ရှိရင်မင်းကဝန်ထမ်းပုံစံအလုပ်စုပ်ကုန်တာအဲ့ကောင်မလေးကိုသွားကတ်ကြည့်တာမင်းရမယ်လို့ထင်လို့လားညဘုန်းကြီးပြောဟုတ်တယ်ကွာဘယ်လောက်ချောမောထားပါ့မင်းကလေးမိပါလိမင်းတို့ငါတို့လိုအချင်းတူဆိုရှင်စိတ်အောင်ကြည့်ပါဦးဟုတ်ဒီအခုများကွာမင်းဘောတိတိတားတားပြေးကြပါငါပြေးရောတော့မျိုးသူကငါ့ကိုတကက်တတိလို့ထင်သွားတာမတို့ရဲ့အရှင်ဘွားဟိုတတင်သူပဲစိတ်ဝင်စားအောင်တို့ပါပြီကွာအဲ့လောက်ကွာချားတဲ့ဘွားတွေကမင်းကလေးကိုစိတ်ဝင်စားအောင်မင်းရလည်းစိတ်မရောက်ပြီများကုန်နေပြီနော်ဒါပါဗလားအခုလို့တထဲဘွားနဲ့တလားလောက်ဇင်ကြကြနေရတဲ့ချိန်မှာအပြန်လာကောင်မလေးကွာအစ်စီကလေးထုတ်လိုက်ကွာမတို့ရဲ့ဘွားမှန်းလို့ဆိုမလွယ်ဘူးကွာဟိုဘာဖြစ်ဖြစ်ပေါ့ကွာဟိုခဏပဲဖြစ်ဖြစ်အပြောင်းတော့ကွာအေးဘွားဟဲ့ဟာငါအဲ့ဒီထားဆိုတဲ့ကောင်မလေးကိုပြောတော့မကြံရင်ဟောကွာဟိုက်ဘော့စ်ဟိုက်ဘော့စ်ဘော့စ်ကိုပေးနေလို့ရဲ့အဲ့ဒါလည်းရောက်နေတယ်ခေါ်လိုက်ပြီကွာဟာဟုတ်ကဲ့ကြောက်ပါခင်ဗျာဟေးခင်ဗျာခင်ဗျားတို့ဟာထားလေโอเคเราไปเสร็จแล้วสุดก็มาเจอเลยค่ะขอไลค์ครับโอ้ดาเนี่ยเราพวกเราบอสเนี่ยกงเลสาวรู้ติดตาอ๋อไอ้ห่าไอ้หญิงมุ้งเลสาวไว้ส่งแล้วไปถ่ายให้ได้ดิโอเคถ้าล่ะดิหญิงมุ้งเลสาวเปลี่ยนไปใช่มั้ยเปลี่ยนไปเสียมันรู้รู้เราไม่นี่เลยบอกให้ได้ไม่เข้าหรอกนะแล้วแต่โมจิจะดิไปแม่งหนีจักหรอขัดโดนนี่ไปเลยอ่ะโอเคโหท้ายอย่างบ่ฮะ
နော်ရေမွေးပလင်းကိုပြန်ရဖို့လဲထားတော့ဘယ်နဲ့မိတ်ဆွေဖြစ်ရတာကျွန်တော်အရင်ကကြည့်နေတယ်မိတ်ဆွေဖြစ်ချင်တယ်တာပြောတာပါဒီကနာမည်ကိုကျွန်တော်ထားဆိုတဲ့တလုံးဝင်နေပြီဘာမှမသိရသေးဘူးနော်ဟိုကျွန်တော်တို့မိတ်ဆက်ပြီးပါအောင်ဟာဒီကနာမည်ရဲ့မိနေရရှင်တို့ကဘယ်သူဘယ်ဝါဆိုတာကျွန်မတို့ကမသိရသေးဘူးလေဒီကုမ္ပဏီကိုဥတုကောင်ပိုင်းတယ်ဆိုတာပဲကျွန်မတို့ကသိတာလားဒါနဲ့ရှင်းအောင်ဥတုကောင်နဲ့ဘယ်လိုများပတ်သက်နေလဲ။အော်ကျွန်တော်ကဥတုကောင်ရဲ့ boss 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 လေးပဲ။ဘောကလေးတပည့်ရှင်းပြလိုက်မယ်။အဲကျွန်တော် boss ကကျွန်တော်တတိယဥတုကောင်ရဲ့တူဒီတော်သား။ဟုတ်လား။ဘောတယ်မကြားသေးဘူး။ဟုတ်တယ်ဟုတ်တယ်။အခုတတိယဥတုကောင်ကနိုင်ငံသားကိုသွားပြီးအပန်းမြေခရီးသွားနေတာ။အဲအခုကျွန်တော် boss နဲ့ဒီကုမ္ပဏီကိုအစစအရာရာအကုန်လွှဲထားခဲ့။ဟုတ်တယ်ဟုတ်တယ်အဲကျွန်တော် boss ရဲ့နာမည်ကအဲ boss ရဲ့နာမည်ကသောနေမျိုးဘလထောက်ခဲ့ဟုတ်ဟဲ့ဟဲ့ဟဲ့ဟုတ်ဒီကစားတော့ boss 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 ရဲ့ခင်ကြီးနေဆိုအမှတ်ထားတော့သောနေမျိုးဘလထောက်ခဲ့အဲ့တော့နာမည်ကသောနေမျိုးဘလထောက်ခဲ့ဟုတ်တယ်အမမမဘာအဲ့တော့ရှိကိုခေါ်တယ်မလို့ပါဘူး။ဟိုကျွန်တော်ကိုဗလာလို့ပဲခေါ်ပါ။ဟိုကျွန်တော်ခင်မင်းတဲ့သူတွေကတော့ကိုဗလာလို့ပဲရင်းနှီးနဲ့ခေါ်ကြတယ်။ကောင်းပါပဲ။ဟုတ်ပါရဲ့။ဆက်ထားနော်။ထားတယ်လား။နာမည်လေးကရှစ်စရာလေးပါ။ရှစ်စရာလေး။ဟိုကျွန်မနာမည်ကသိနေပါကျွန်တော်လည်းကိုစီပါအာကျွန်တော်လည်းညူကြောပါရှင်ကျွန်တော်မင်းမချားလို့အရင်ချမ်းသာလားတီဗီနှစ်ယောက်တည်းနေတာမိုးပေါက်ကကြောက်ရင်းမျိုးရရှင်သူ့ကနာမည်ကခင်မြစ်မဝတီထိတ်တာတဲ့ဘာလဲပေါ့ဟိုတနေ့ရလေးဟာကျွန်တော်တို့အတင်းဆက်ခေါ်လာတော့လိုက်လာတာဒီကဘာစားလဲမပါလာဘူးဟာရေမွေးပြန်ပွဲပါပတ်စံမပိန်းတာဖြစ်သွားတယ်ကိုလာကိုလည်းညီလို့တာမဟုတ်ဆိုရင်ဒီမှာတော့မလို့ကိုလာပါချင်ရပါတယ်ရပါတယ်ကျွန်တော်လည်းစေနာနဲ့ပါကျွန်တော်ရှင်မှာဒုတိယသားဒုက္ခရောက်နေကျွန်တော်ကဒီတိုင်းကြည့်နေတယ်အဲ့ဒါပဲအဲ့ဒါပဲကျွန်တော်ပြောရစင်သားဆိုတာအဲ့ဒါပဲဟိုထားအနေနဲ့ဘောကိုပတ်စံပြန်ပေးမယ်ဆိုရင်ဘောတလုံးယူပါဘောဟုတ်တယ်ဟုတ်တယ်အဲ့တော့ကျွန်တော်အကောင်းဆုံးဆွဲလိုက်ပါဗျာအဲဒီလိုလို့ဗျာဟိုထားအနေနဲ့ပတ်စံပြန်ပေးမယ်အစားအဲကျွန်တော်တို့ကိုအဲမုတ်လိုက်ကျွေးလိုက်မယ်ဆိုလို့ရှိရင်အားလုံးပြည့်ပြည့်ဆိုချင်ပါဟုတ်တယ်ဟိုရှင်းပြရဲဟိုရှင်းပြရဲဟောဘောဗလာလေအားနာစရာမလိုပါဘူးကိုမနဲ့ကျမတို့ရယ်ခင်နေပြီပဲဟာဟိုကျမတို့ဆိုင်ရွေးလိုက်မယ်လေစင်ပြေပြီဆိုမှဖုန်းဆက်လိုက်မယ်နော်ဟုတ်တယ်ကောင်းလေကောင်းလေလိုက်ခဲ့အားလိုက်ပါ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 ထားကိုဗလာကိုခေါ်လိုက်ဦးလေထားကိုရင်ခေါ်တာပဲကျွန်တော်လိုက်ခဲ့ရမှာမင်းတို့သုံးစည်းလုံးနေနော်မင်းတို့ကကြည့်လို့ရတာမဟုတ်ဘူးအေးဒီနေ့တနေ့လုံးအငတ်ထားဖို့တော့စဉ်းစားရတာမင်းရလေကွာနော်ငါတို့ကလေမင်းဘဝကိုကောင်းစားစေချင်လို့ဖေးဖေးမမနဲ့ပြောပေးထားတာနော်တကယ်ကြည့်ဘာဖေးမမဟမ်ဒီမှာဒီကိစ္စကိုအန်ကယ်ဥထုခေါင်တန်တင်ငါတို့ဘက်ရောက်မှာကွာဟာမင်းရတယ်ကွာငါတို့ကလိန်ပြောတာမှမဟုတ်တာအမှန်တိုင်းပြောတာပဲလေကွာအန်ကယ်ဥထုကောင်မှာတားတယောက်ရှိရဲ့နိုင်ငံသားမှာကြောင်းတက်တယ်ဟောအခုအိမ်တော်ကျသွားပြီပြန်လာစရာအကြောင်းလည်းမရှိတော့ဘူးကွာအဲ့တော့မင်းဘာမှလိန်ပေါ်စရာအကြောင်းမှမရှိတာအေးစေးပါကွာပဲရတယ်ဒါပေမဲ့ငါကအန်ကယ်ဥထုကောင်ရဲ့တားရင်မှမဟုတ်တာကွာဟောပြီးတော့မင်းတို့ကောင်တွေငါ့ကိုပေးထားတဲ့နာမည်ကဘလို့အော်မင်းရနာမည်ပြန်ကွာစောနေမျိုးဘလထုတ်ခေါင်အဲ့နာမည်ကစမဟုတ်တာအဲ့ဗလာမင်းအဲ့ဒီကောင်မလေးကိုမင်းစိတ်ဝင်စားနေတယ်မဟုတ်လားဟမ်မအဲ့ကောင်မလေးကိုတော့စိတ်ဝင်စားတယ်ဒါပေမဲ့ငါခုနေနေတဲ့ဘဝငါရဲ့ဘဝအမှန်မှမဟုတ်တာပြီးတော့လည်းလीငါရဲ့ဘဝမှာဒီလောက်ဒီတစ်ခါမှယုံကုန်မေးဘူးအာမင်းရလဲကွာစိတ်ဖူးလို့ပဲမနေစမ်းပါနဲ့နော်မင်းအခုလိုမျိုးတထေးဘဝကနေနေရတဲ့အခါကျတော့ပျော့ပျော့နေလိုက်စမ်းပါတငယ်ချင်းရဒါပေမဲ့အိတ်ကောင်မလေးကမြို့ကျနေနော်ဟဲ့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 ဗလာအဲ့ဒီကောင်မလေးနဲ့မင်းချစ်သူဖြစ်ခွင့်ရမယ်ဆိုပြီးတော့စိတ်ကူးရင်ကြီးလိုက်ရ
我掉点没耶路，我也叫路。来，拿来 ，OK。你不要来！谁叫你我家没娘我抓狗，偏要死的。俺俩都给我别家屋么多事呢？么多嘛，你妈没事。你个大金嘛，都怪我倒霉。我龟干嘛会表你啊？你他妈多漂亮，多！哎呀，你妈个干嘛？ 我讲我娘，被你家母的，那啥不没啥的，吃了你的。你不我这罗边的啦？嗯，没那么那个得力啊，你弄。干嘛嘞？你搞的我娘家这样子，差点被强占了。好，太强了我。我突然变成了林俊的家。对，都变，都变，你那得力啊变。来来来，我。这样呀呗，怕这样嘞。 这边就多一万，一毛五十块，他就录其他的，不了，还有人家就看见嘛。啊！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 你们都讲，没人过我们家不？啊！啊！啊！大爷，有房就来阿弟阿拉，侬有嘛撇步呢？我这大先生买的。 你弄的没关系嘛，养不养？没养，他送他不留的。哦，你弄好了哈，那我没嘛在讲，养不养的？俺老母好宝贝，俺说你有地了，看着我不能，明天就要养你了。好的哈，地了要加工的要管理，你那嘛玩的要哩，俺哩要加白妈妈端呢，俺雷妈哩倒霉死他妈。好的，给你家一交明了，给我工资交嘛，兄弟。哎，弟妈，弟，俺你来我不要，你过不来呢，多对呀没？ 好的哈，俺去完这里，我比较哩，我得提早多对呢，俺得提早哩，等一天没养家嘛。我去忙去，俺妈姨忙好多好。哈，你俺姨妈不买，俺得早早回来哩，你我可回来没？哦，这个了吧嘞，俺没到那么样了。别呀没嘞，专门买买路标他比比哩，没到那边去没嘞。 你那么硬来着？嗯，俺说来着么路的，俺说我们来着，你叫他多呀吗？俺说俺叫他多嘛不？嗯，好着哩，我姑娘俺说放塞不完，伊过不来哦，俺说我们来不了，老给咱洗路路，俺你叫他来嘛都不要来的。俺说俺叫他不？嗯，好着哩，妈嘞，你还叫你啊？你叫不？俺跑叫嘛，俺有大呗哈，俺叫钱梅林叫过路的，俺多对呀。 ก็เปล่าเลยก็เปล่าเลยมึงเนี่ยคือยังไงเนี่ยจะโน้ตอยู่ไหนถ้าพี่รู้เลยจ้ะก็เปล่าไม่มาดีมาจอจ้าโซอาอาเมโซที่ว่าเรื่องเงี้ยฉันไม่ได้ดีอะไรฮ่าฮ่าถ้าอะไรน่าจะตายเว้ยจะโน้ตอะไรจะทำจีบอะไรเอ็งก็เปล่าเลยก็เปล่าเลยเอ็งรู้ก็โกโก้มึงชอบเยอะแต่ละเลยวิถีทิ้งจีอะถ้าเอ็งจะโน้ตเราไม่พยายามจะวันจีบมึงเปล่าจะวันจีบไม่สนหรอถ้าบอกว่า
ဘာသူ့ဖွင့်ပြောလိုက်တော့ဟာအေးကောင်းတယ်ရောဘယ်လိုဖွင့်ပြောမလဲကောင်းတယ်ငါတထေးမဟုတ်ဘူးဆိုတော့ဖွင့်ပြောလိုက်တော့ငါမနေချင်းတော့ဘူးကွာဟဲ့ရဘလားဟမ်မင်းဘာလို့ပေါက်တက်ခဲ့ရရှောက်ပြောတာလဲမင်းရဲ့လိုဖွင့်ပြောလိုက်တော့မင်းအတွက်ဘာအကျိုးရှိမှာမဟုတ်ဘူးအဲ့လိုလည်းမဟုတ်သေးဘူးကွာငါသူ့ကိုဟန်ဆောင်ပြီးတော့မပတ်သက်ချင်တော့ဘူးကွာငါရဲ့ဘဝမှန်ဘာလဲဆိုတော့ငါသူ့ကိုချပြချင်တာဟိုကွာဟိုမင်းတို့ငါ့ကိုပေးရတဲ့နာမည်ကဘာစောနေမျိုးဗလထွက်ခေါင်းအေးအဲ့နာမည်ကစမဟုတ်ဘူးဆိုတော့ငါပြောချင်တာဟာမင်းတော်တော်စိတ်ကူးနေတဲ့ကောင်သိလားမင်းအဲ့လိုဖွင့်ပြောလိုက်တော့အဲ့ထားဆိုတဲ့ကောင်မလေးနောက်မင်းချင်းကတ်လို့ရမယ်လို့မင်းထင်နေလားဟုတ်တယ်ဟာအဲ့ဒီလိုပြန်စားအလားစားတထဲသမီးအချောလာလေးကိုမင်းဘဝမှန်သာဖွင့်ပြောလိုက်ကြည့်ဟိုကမင်းကိုအနားတော်ကတ်ခံမှာမဟုတ်ဘူးမင်းကိုဟိုက်တော့စောက်ပြန်လုပ်လိုက်နော်ဟဲ့ထားအဲ့လိုမိကလေးမျိုးမဟုတ်ဘူးကွာသူ့ရဲ့စိတ်ထားလေးကနူးညံ့တယ်ဆိုတော့ငါသိတယ်ပြီးတော့ तू ကအစင်နှန်းခွဲရတဲ့မိကလေးမျိုးလည်းမဟုတ်ဘူးအေးအဲ့လိုအစင်နှန်းမခွဲခင်လေးက तू အလိုလို꽌ပြီးတာအဲ့ဒါရောမင်းသိလားဟမ်ထားတူပေါင်းသေးတယ်နေမှာဆိုရင်အချမ်းသာဆုံးကြောင်းမြေရနာဆိုင်ဖွင့်ထားတဲ့ဒေါ်ထိတ်ထားရဲ့တူမအဲတူမတော်မတူဒီတော်တူမနော်အေးကွာငါလည်းဒီလိုဘဝမျိုးမှာတလားပဲနေခွင့်ရတာကွာအေးတလားပြည်တာနဲ့ငါရဲ့ဘဝမှန်သူတည်သွားမယ်အဲ့ဒီခါကျမှငါလိန်ပါတယ်ဆိုပြီးတူငါ့ကိုပုံမုံသွားမှာပေါ့ကွာပြီးတော့သူ့ရဲ့နားမှာလည်းငါနေခွင့်ရမှာမဟုတ်တော့အဲ့ဒီကကြာငါပဲခံစားရမှာကွာအဲ့ရော်လေဘာပဲဖြစ်ဖြစ်ပေါ့ကွာမင်းဒီတလားအပြင်မှာပျော့ပျော့သားနေလိုက်အေးနာမည်တစ်ခုတော့ရှိတယ်ငင်းကြီးပျော့ရလေပျော့ဒီရေပဲကြီးရလေကျွတ်မသွားသေးနဲ့အေးဟုတ်တယ် Hi boss အဲ့တော့ဟမ်မတိစင်းနဲ့ဟမ်မတိစင်းနဲ့ငါလည်းလေတူကြောင်လေးလာမြင်အဲ့အကုန်ပဲမလေးဟဲ့နေဒီလူကြောင်အဲ့လောက်ပဲသိရလားဟမ်ညံ့လိုက်တာဟဲ့ဘယ်ဘယ်ဘောလဲနုညာဘာလို့သိချင်နေရလဲ။ဩအခုခေတ်ကြီးကလူလေးလူညာတွေကပေါ်မှာပေါ့လေ။ဘာလို့တကယ်ချင်းအချောလာလေးကိုတကယ်ချစ်လို့တွဲတာလားအပျော်တွဲတာလားဘာလို့သိချင်တာပေါ့လေ။အေးဟာနင်တို့မှားထားလို့ငါနည်းနည်းသတိထားပြီးကြည့်မိတယ်လား။တော့ရိုးသားပါရဲ့ဟာ။ပြီးတော့စကားပြောရလဲပုံမှန်လေးရှိရဲ့။မယ်မိမအမှတ်တိတ်တွေဟာလား။ထောက်ရော။ဒါပေမဲ့ငါစိတ်ထဲမှာမရှိတာတစ်ခုတော့ရှိရဲ့တိလား။ကြည့်ရလေတခုခုလှုပ်ဝထားလို့ပဲဟာပြီးတော့ငါ့ကိုပြောချင်မိမဲ့လေမပြောရလို့တာအောင့်လာတဲ့ပုံစံမျိုးညာဟောဒါတော့ဟိုသူနင်းကိုကြိုက်နေခိုက်နေတာကိုဖွင့်မပြောလို့နေမှာပေါ့ဟာဟိုဒါမှမဟုတ်လို့ရှိရင်လေသူနင်းကိုဖွင့်ပြောဖို့အချိန်ယူနေရဖြစ်ဖြစ်မှာဟဲ့နောက်တခုတော့တတိထားရမယ်နော် तू ကတထေးဦးထောက်ပါရဲ့သားဆိုတော့ဟုတ်ပါပြီ तू ကလူမျိုးလားလူအိုလားဆိုတော့ငါစုံမအောင်မယ်လေဟေးဟုတ်တယ်ဟုတ်တယ်ဟိုကိုဗလာရဲ့နောက်ကြောင်းအတီးကိုတွေ့ကိုဗလာအိမ်ကိုသွားပြီးတော့စုံထဲမကောင်းပါဘူးအေးဟုတ်တယ်နီကိုဗလာကိုဖုံးဆက်လိုက်ကိုဗလာရဲ့လာလေချင်ပါတယ်ထမင်းလာစားချင်ဘာညာပေါ့ဟဲ့ပြီးတော့မှသူ့အိမ်ခြေလိုကြည့်ပြီးတော့လေသူ့အိမ်ကြောင်ကတော့စုံစမ်းကြမယ်မဟုတ်ဘူးလားငါဖုန်းတော့မဆက်ရပါဘူးနေမဆက်ရင်ငါကိုယ်လည်းသွားဆက်မယ်နေထားနေမဆက်နဲ့ငါပဲသူ့ဆက်อ๋อท้าเหยย่ะได้กูก็จู้ๆบาได้มาอาฉิมีวนรถถั่วลุย่ะได้ฮะอ๋อดาเมียท้าเหยกูก้าวเลยไปจู่ค้านไล่มาบ่อ๋อถ้าซูนอกบัสนี่นี่เนาะหึล่ะอ๋อหุบพี่อ๋ออะซื่อยท้าตาไอ้มาแซ่ๆส่องนี่น้อท้าหุบพี่ดาหุบพี่อะซื่อดาเว้ยน้อท้าบ๊ายบาย管你呢管你把管机带走把管你把管你不怕我都不理你我拿来就不理我把我的老婆哎呀高的我管哎呀他呢没呢今天到底是得来的是吧我哪有找我哪有找你呀你不管你的你呀把我的你呀比如还没有都搞的哪里呀你把我的找我给我的他我拿来就我抓နော်အားလုံးရှက်ခွဲပြီးအလိမ့်ပေါ့မင်းအာဗလာရမင်းဘာကိုတွေးကြောက်နေရလဲအင်ကေဦးတို့ကအိမ်မှာမှမရှိတာပြီးတော့ကိုငှက်တို့အိမ်ရအလုပ်သမားတွေဆိုရတယ်ငါတို့နှုတ်ပေးထားလိုက်ပြီးရော
ပြီးတော့သူတို့အိမ်မျိုးကိုလာတွေ့တော့ဘာဖြစ်လဲလာလဲတော့ဘာဖြစ်လဲတော့မေဘလူချမ်းသာတယ်မေဘလူအိမ်မျိုးနဲ့နေတယ်ဆိုတာတခါတည်းသိသွားရောအဲ့ကြတော့ကမ္မလီမင်းကိုအထင်ကြီးလေးစားပြီးတော့တခါတည်းပြစ်ကြသွားရောတော်တယ်မှာကွာမမတကယ်ချမ်းသာမှာမဟုတ်တာကွာမတကားဟန်ဆောင်အတူရောင်ကုန်ပကာသနာကြီးဒါပေမဲ့ငါထောက်တွေ့ချင်တာတော့တကယ်ကွာအဲ့ဒါတော့လေအမှန်တရားပဲကဲတည်ရတည်အဲ့တော့မင်းတို့စားထားတဲ့ဆက်မင်းတို့ပဲစုံအောင်ကူညီဒါပဲ Yes boss ကိုဘလာတို့အရာကြီးပဲနော်တာဖာညက်တယ်ပြင်းလာပြင်းတယ်လို့လည်းပဲရှိပါမလဲဗျာဟိုကျွန်တော်အိမ်မှာအလုပ်သမားတွေလည်းရှိတယ်ပြန်ကျွန်တော်လည်းအလုံးနဲ့အိမ်နဲ့အလုံးဆိုတော့ပြင်းဖို့အချိန်မရပါဘူး။ကိုကိုဘလာတို့သားသမီးယောက်ကလေဘာလို့စီးပွားရေးအလောက်ရှာနာလဲ။ကိုဘလာတို့မှာရှာကျွေးစရာသားသမီးစည်းမရလည်းမရှိပဲနဲ့။အော်နင်ကလေဒါတော့ကိုဘလာတင်တောင်းမယ်မေးတွေ့နေနေမှာပေါ့။ကျွန်တော်ရတယ်ဗျာ။ဟိုကျွန်တော်ကအဲ့လိုမဟုတ်ပါဘူး။တော်ကြပါဟဲ့နော်လေကိုဘလာပဲဝိုင်းစနေကြတယ်။ကြာကြာနေကိုဗလာစိတ်ဆိုးသွားပြီးတော့ငါတို့ထမင်းကြည့်ပြန်မအောင်ထုတ်ဘူး။မအောင်တော့မထုတ်ပါဘူးခင်ဗျာ။ဟိုစတယ်တော့တယ်ဆိုတော့ခင်လုံးမင်းလုံးစကြပါပဲလေ။ဟုတ်တယ်မလား။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ကိုစိမင်းမောင် Hi boss ။ထမင်းစားဖို့စဉ်းစားဖြစ်ပြီလား။ Yes boss ။စဉ်းစားဖြစ်ပါလိ။အဲ့ဆိုရင်ထား။ထမင်းလေးစားရအောင်ကြောက်။ကိုဗလာလည်းထားတယောက်ဖြစ်လား။တန်းညတော့မပါဘူးလား။ဟုတ်ပါ။မဟုတ်ပါဘူးခင်ဗျာ။ကျွန်တော်အားလုံးထမင်းစားဖိတ်တာပါ။အားလုံးမင်းစားဖို့ကြွကြလာကြွပါဟဲ့အားပါမယ်ကြွတော်ပါစေတတိပါမားကြွအားလုံးပြေစမ်းတော့ဝိုင်းရှင်ဟင်းနေရဲ့အဖို့ငန်းချိုးစားမျှတမှုရှိမရှိလို့တေချာစစ်စေးရဲ့ဟုတ်ကဲ့ပါတတိဟုတ်မယ်ရေသမီးပကံနဲ့ဟင်းပကံနဲ့အားလုံးကိုမရှိမရှိရောတကြစစ်စေးရဲ့အားလုံးအစ်တေကြီးပါမယ်ကောင်းနို့တော့ဘာလဲစောင်းဘာစောင်းလို့လဲအဲ့ဒါရောတမီးတဲ့ဟိုင်းဘောဘယ်ကပကံကိုထားလိုက်ပြီဘေးဘေးYo, babe. Hi, boss. ငါတော့ထားဟိုအရှမ်းကိုချစ်မိချင်းနဲ့လဲသေးလိုက်ဗလားကြီးနော်မင်းကအတန်တန်ပြောထားပြီးသားနော်ဟောဒီရင်မကြီးရဲ့နေပါမသွားစေနဲ့လို့မင်းမေ့သွားပြီလားဘာမှမေ့ပါဘူးဒါပေမဲ့ရောနှလုံးသားဆိုတာငွေချေဂုံပကာသနာဆိုတဲ့တိုင်းကိုဖောက်ထွက်ကြော်လာသွားနိုင်တယ်ဆိုတာမင်းတို့ကောင်နေမသိပါဘူးကွာဒီမှာရောရှင်းခုံတန်တော့တားလို့မရဘူးကွာဖျက်ပလားမင်းဟာတကယ်ကြီးလားအေးတကယ်ကြီးပဲငါထားဟိုငါ့ရင်ကထုတ်ပစ်လို့မရဘူးကွာဖျက်ပလားမင်းရဲ့ဘဝမှန်ကိုမေ့ထားလို့မရဘူးနော်ဘုဒ္ဓကောင်ပေးထားတဲ့ခွေတလားပြည့်တဲ့နေသွားကြရင်မင်းဘာဖြစ်ငါတလားပြည့်တဲ့နေတွေမဆောင်ပါဘူးမထောက်ဘလောက်ချစ်တယ်ဆိုတာမဖွင့်ပြောမယ်။ငါရဲ့ဘဝမှန်ကိုလည်းသူ့အမှန်တိုင်းပြောပြမယ်။ပြီးမှသူ့ရဲ့စုံပြချက်ကိုငါကြည်ကြည်နက်နက်ကြီးကိုခံယူမယ်။ဒါအိမ်မက်မက်နေရမဟုတ်ဘူး။ဝိတ္ထုတွေရုပ်ရှင်တွေဗီဒီယိုတွေရလို့မျိုးလေ။မောင်ကျမချစ်ပါတယ်။မ
မောက်မှန်ငွေကြေးတွေဂုံပကာသနာတွေမရှိလဲကျမခွင့်လွတ်ပါရဲ့လို့ပြောမယ်မင်းထင်နေလားဒုနကိုတဲအိုပြမှာနေရရွှေဘုံဘောမှာဆန်းရချစ်တာချစ်တာဗရာဏအေးဆိုတာကခေဟောင်းတိုက်ဆွဲတခြင်းကြီးမော်ရအောင်သွားပြီမင်းအယူမထကျင်သားပါလေကွာအေးပါကွာထောက်ဟိုငါရဲ့ဘဝမှာမပြောပြလိုက်မယ်အေးသူငါ့ကိုညင်းရင်လည်းညင်းမုန်းရင်လည်းမုန်းတော့ကွာသူကငါထင်ထားသလိုမျိုးမဟုတ်ပဲငွေမတ်တဲ့မိန်းမတယောက်ဖြစ်နေမယ်ဆိုရင်တော့ငါတိုင်းနဲ့ငါကံပဲကွာဒီမှာဗလားလောကကြီးမှာဒီငွေမမတ်တဲ့သူဆိုတာမရှိဘူးကွာနေနေမတ်တာနဲ့မြန်မြန်မတ်တာပဲရှိရဲ့အပျော်သဘောပဲကောင်းပါရဲ့ဗလားရဲ့ဟုတ်တယ်ဗလားငါတို့အပျော်ပဲကောင်းတယ်နော်ချမ်းသာတဲ့လူဆိုတာငါတို့စင်းရတဲ့လူတွေထက်ပိုပြီးတော့ငွေမတ်တယ်ပိုပြီးတော့ချမ်းသာခြင်းကြတယ်အဲ့ဒါဘာဖြစ်လို့သိလားဘာဖြစ်လို့လဲကိုစိချမ်းသာတဲ့လူကချမ်းသာတယ်ဆိုတဲ့အရာတောင်တည်သွားလို့ပဲဗလားရှင်းပြီချမ်းသာတဲ့သူဆင်းရဲတဲ့သူတို့ပို့ပြီးဝင်မှတ်တယ်ပို့ပြီးချမ်းသာကြတယ်ဟာကျွန်တော်ရဲ့ချစ်ကိုယုံကြည်နေတာကျွန်တော်ရဲ့ချစ်ကိုလက်ခံနေတာဟုတ်ပြီစစ်စောင်းကိုချုံနေတာပြီးပါတယ်ถ้าซื้อหน้าจริงๆล่ะก็หมดแล้วส่วนข้าวฉันน้อยเหมือนว่าเนี่ยจริงๆเอ้าเอ้าก็ลงท่าติดด้วยจ๊ะเจอกูแล้วเอ้าก็ลงท่าติดด้วยทีละกูแล้วเอ้าตัวเดียวไม่สิทธิ์กันกูแล้วท่าได้เก็บอยู่อ่ะล่ะจนว้านตาอยู่ล่ะล่ะโอ้ถ้าซื้อจนเนี่ยอุดุกองเนี่ยบ้ามาตุ้ยมาတော့ตามไม่เสร็จอูสู่เราโหถ้าติเลยบ่ติอ่ะบ่โกบลาโกบลาอ่ะมีบ้ามาเตียวสว่าแล้วถ้าพี่อ๋อทุกคนจะสว่าแล้วติทําไมไอ้อ่ะเลยจ้ะถ้าเลยโกบลาโกตนาพี่อ๋อโกร้องแต่สิชิล่ะว้านตาอยู่ล่ะถ้าเองကျွန်တော်အခုမှပဲစိတ်လူကိုလူကိုပျော်လို့ရသွားတာ။ဘာမှဟန်ဆောင်ဖုံးဝဲထားကြလည်းမရှိတော့ဘူး။ကျွန်တော်ရအောင်ဝမ်းသာတယ်ဗျာ။တက်ပြော်လုံးဝမ်းသာမိပါနဲ့ဦးနော်။ဟာကိုဗလာအဖြစ်ပြရကြပါစဉ်းစားအောင်။စဉ်းစားစဉ်းစားနော်။ကြာကြာလေးသာစဉ်းစားရတယ်ဘလာရအဲဒါပေမဲ့ထားလို့မိန်းကလေးမျိုးကမင်းတို့ကောင်းတဲ့အချစ်ကိုစဉ်းစားပေးမယ်ဆိုတော့ဟုတ်တယ်ဟုတ်တယ်ငါတော့နားရှိလို့သာကြားရတာနော်ဒီကောင်ကလုံးဝဝထင်မကြည့်ဘူးဟာအခုတော့စဉ်းစားပေးမယ်ပြောပြီးတော့အချိုးလေးတက်ပြီးတော့နောက်တော့ခါထုတ်ကြည့်လဲခါထုတ်ပါမယ်နော်ဒီမှာရအောင်ငါ
ငါအဲ့တော့မင်းတို့ထင်တယ်လို့မဟုတ်နော်ထားငါ့ကိုပြန်ပြီးချစ်လာလိမ့်မယ်လို့ငါစိတ်ထဲမှာယုံကြည်တယ်ကွာသူ့ရဲ့ကြည်လေးတွေကစာနာနားလည်ပြီးအကြည့်မျိုးကွာအေးပို့လေးလေးပြောမယ်ဆိုရင်တော့ကွာသူ့ရဲ့အကြည့်လေးတွေကငါရဲ့ရှင်တွေကိုနှွေးထွေးစေတယ်ကိုဗလာကိုဗလာလေးထားเฮ้ยพี่เสียสกาชิพี่เลยทายถ้าจนบ่เปียวมาถ้าเลยกูบลาโอฉิเตะจ้ะถ้าถ้าจนตะเกเปียวล่ะฮ่าว้าตายล่ะครับจนนี่บ่เปียวมาบ่ติดหรอกทายตื่นแล้วว้าตามีบานองกูบลาเอကိုဗလာ ਉਹਨੇ ထားပြောစရာတခုရှိတယ်။ဘာပြလဲထားရဲ့။ဘူထားကျွန်တော်ဘာမှပြောချင်မလဲ။တကယ်တော့လေ။ထားကိုဗလာပေါ်မှာယူတာခဲ့ပါ။ကိုဗလာ ਉਹਨੇ ထားထင်ကြမ်းတာတခုရှိတယ်။အဲ့ကြောင့်လို့လေ။တနည်းနဲ့တစ်ချိန်ချိန်ချိန်ကိုဗလာကိုဖွင့်ပြောမယ်လို့သုံးဖြတ်ထားတယ်ဗျ။ဘာများလေထိုင်ထားကျွန်တော်ဘုံမှာဘာများထိန်ချင်ထားလို့တကယ်လို့လေထားအချောင်းနေကိုဘလာမှန်တိုင်းတကယ်လို့ရှိကိုဘလာထောက်ဘုံမှာထောက်ကျွန်တော်ပဲတော့မဟုတ်ဘူးထားအမားတွေလုပ်ခဲ့တာပဲဖြစ်ဖြစ်အပြစ်တွေလုပ်ခဲ့တာပဲကျွန်တော်ထားရဲ့ဘုံမှာနာလေးပြီးခွင့်လို့ပြီပဲ။တော့တာ။ကျေးဇူးတင်ပါတယ်ကိုဗလာရေ။ကိုဗလာအဲ့လိုလူမျိုးဆိုတာသိလို့။ထားကိုဗလာကိုဖြစ်ပြီးလိုက်တာပေါ့။ကျွန်တော်လူမျိုးကိုထားချစ်တဲ့အတွက်လေ။ကျွန်တော်ထားကိုကျေးဇူးတင်ပါတယ်။ဘာဖြစ်လို့လဲ။ကိုဗလာကဘယ်လိုလူမျိုးဖြစ်နေလို့လဲ။ထားထားလိုက်ပါတော့အခုဆိုရင်ထားနဲ့ကျွန်တော်နဲ့ချစ်သူတွေဖြစ်သွားပြီတော့ထားဒါမဲ့ကိုလာတင်းတင်းတို့ညိုကြောတို့လည်းလေထားတို့ချစ်သူတွေဖြစ်နေကြပြီဆိုတော့ဖွင့်ပြလိုက်ချင်တယ်ပြောစီဗျာနော်ဟောဒါပေမဲ့အခုတော့မပြောနဲ့ဘူးစားတောက်ဆိုင်တစ်ဆိုင်မှာအကျွေးအမွေးနဲ့ကိုသူတို့ပြောမယ်ထားနဲ့ကျွန်တော်နဲ့ချစ်သူတွေဖြစ်သွားတယ်ထင်မှာပေါ့တော့ထားแกပြောပါဦးกูบลาบาပြောเลยงานเนี่ยดูเนี่ยกูชิดตูผิดแต่อธิมันนี่แหละเดี๋ยวน้องเนี่ยเอาไอ้ไซเรนมาไล่จิมั้ยฮ่าว้าไล่จ้าติอ่ะบ่กูบลาเอ้ติอ่ะบ่တိတ်နေနဲ့ထားရနေရလေ။ဟိုးငယ်လေးကတငယ်ချင်းလေး။တယောက်တောင်တယောက်အမြဲအခွင့်ပြောနေကြလေ။ဟုတ်တယ်။ကိုကလာကတော့ကြီးသားကပြောထားတယ်သိတယ်။ချာကိုကလာကိုအဖြေပြန်ပြီးရမယ်ဆိုတာလည်းသိတယ်။ဟုတ်။ဒါဆိုတိတ်နေလို့ဒီကျော်တို့ကကျွန်တော်နဲ့ထားကိုသဘောတူတာပေါ့နော်။ဟုတ်တော့သဘောတူလို့ပဲကိုကလာနဲ့ထားနဲ့ကြီးသားဖြစ်တဲ့အချိန်မှနဲ့ကျွေးရအောင်လာစားတာပေါ့။တော့ခင်ဗျားတို့ရအောင်ကျေးဇူးတင်ပါကိုကျွန်တော်နဲ့ထားဖို့အခုလိုသဘောတူနေတဲ့အတွက်ကျွန်တော်ရမ်းအောင်ဝမ်းသာတယ်ကတိလား။ဘာဖြစ်လို့သဘောမတူရမလဲကိုမလာရဲ့။ကိုမလာကဥထုခေါင်ရဲ့မွေးစားသားဆိုတော့ဘာများထူးခြားပြောင်းလဲသွားမှာမလို့လဲ။ကျမတို့ဘက်ကကိုမလာကဥထုခေါင်ရဲ့တားရင်မဟုတ်လဲဘာမှမပြောင်းလဲဘူး။ကျွန်တော်ကမွေးစားသား။ဟွန်းဟုတ်တယ်လေ။ဥထုခေါင်နဲ့ကိုမလာနဲ့ကဘာမှမတော်ဘူး။ဥထုခေါင်ကကိုမလာကိုမွေးစားထားတာ။ဒါပေမဲ့ဥထုခေါင်ကိုမလာကိုတားအရင်လို့ဟုတ်တယ်မလား။ဗျာ။ကိုဗလာလည်းဝေစားတာဖြစ်တာဘာမှအားငယ်မလာနဲ့။ဒါလေကိုဗလာကိုချစ်တယ်ဆိုတာအဲ့ဆီဆီအစားဘာမှမပတ်သက်ဘူး။မဟုတ်ဘူးဗျာမဟုတ်သေးဘူး။ဟောအားလုံးတင်လို့မဟုတ်ဘူး။
ကျွန်တော်ကမွေးစားသားပါလို့ဘုရားလာညွှန်သွားတယ်ကိုဗလာတကယ်ချင်းပဲပြောရတာလေကိုဗလာအားငယ်စိတ်တွေနဲ့သူ့မပြောရဲလို့သူကကိုဗလာကိုစားလာဝင်ပြောရတာမဟုတ်ဘူးဗျာကျွန်တော်ကအငယ်ဥတုခေါင်ရဲ့မွေးစားသားလုံးဝမဟုတ်ဘူးအဲ့ဒါဆိုတာအရင်ပေါ့တာအရင်လည်းမဟုတ်မွေးစားသားလည်းမဟုတ်ဘူးကဲကဲပါကိုဗလာရေထားလိုက်ပါကိုဗလာဘာပဲဖြစ်နေဖြစ်နေထားတော့တကယ်ချင်းညာလေထားတော့သဘောတူပါတယ်ထားကိုဗလာချင်းပြောမဟုတ်သေးဘူးဗျာကျွန်တော်ပြောချင်တာကိုဗလာတင်းတင်းတို့မကြွေးကျင်လို့လားအဲ့ဒါဆိုတင်းတင်းတို့ပြရမှာပါအမမပြင်ရောနဲ့ပါမပြင်ရောနဲ့နော်အိုးအိုးစားချင်တာဟိုစိတ်ကြိမ်မှာစားပါနော်မပြင်ပါနဲ့နော်ဟေးမင်းတို့ကောင်နေငါ့ကိုမလိန်တစ်ပတ်လှုပ်တယ်မင်းတို့ကောင်နေငါ့ကိုညားတယ်အခုအားလုံးရှုပ်ကုန်ပြီကွာဘာလို့စေနာနဲ့ပြောခဲ့တာပါကွာဖေဟာဘာစေနာလဲမင်းတို့ကောင်နေမဟုတ်တာလည်းရှောက်ပြောလုံသက်တဲ့ခင်အခုမင်းတို့ကောင်နေလုံသက်ကိုထားတော့တစ်ပတ်တော့ရှုံကုန်ပြီငါအမှန်ပြောတာတော့မယုံလို့ဘူးကွာမယုံတော့ဆိုလဲချလိုက်တော့ကွာဘယ်တတ်နိုင်ပါလဲငါ့ဝင်လည်းမင်းပြောအောင်လုပ်ပေးခဲ့တာဖေဟာမင်းပြောအောင်လုပ်ပေးရဆိုတာမှာအပြောရတယ်ဆိုရင်တော့အဲ့ဒါအစ်စ်မဟုတ်ဘူးကွာအဲ့ဒါအတုရထားငါဘောမောင်ချစ်တာမဟုတ်ဘူးသူချစ်တာစောနေမျိုးဗလားထုတ်ကောင်းငါမဟုတ်ဘူးကွာအဲ့တော့ငါပြောရမှာလားမပြောလည်းမနဲ့နိုင်ဘူးဟေးတလားပြည့်သွားလို့ရှိရင်မင်းဒီဘွားကြီးကိုခြံထားခဲ့ရမှာအဲ့ဒီခါကျတော့မှမင်းသိချစ်ရတဲ့ထားမင်းကိုပြစ်သွားလိမ့်အဲ့ဒါတော့မင်းငိုမနေနဲ့တော်တော့မင်းဘာမှစံပြောနေတော့ငါဒီလိုဘွားကြီးမှနေရတာအရင်အောင်စိတ်ညစ်နေမဟန်ဆောင်လိန်ချာနေရတယ်ငါအရင်အောင်ပင်ပန်းနေအဲ့ဆိုရှင်မင်းကဘာဆက်လုပ်မလဲဖေမင်းပြောလေဘာဆက်လုပ်မလဲမာဒီရင်မလုံးမဆက်မယ်တလားပြအောင်လေငေါမကိုယ့်အိမ်ကိုရမဟုတ်ဘူးဟန်ဆောင်လိန်ညာနေရတဲ့ဘဝကြီးငါရမ်းအောင်ဘုံသွားတယ်ငါဘလအနေနဲ့ပဲထားအောင်ချင်မယ်ဘလအနေနဲ့ပဲထားအောင်ဖွင့်ပြဖေဘာလို့ဒီမှာကြံရလဲမင်းအယူထားမနေနဲ့ဖေအယူထားနေငါမဟုတ်ဘူးမင်းတို့ဒီမှာရသူများရဲ့စီးစင်ဥစ္စာဂုံပကာသနာတွေနဲ့ငါဟန်မလို့ချင်တော့ဘူးငါလိုချင်တာအဲ့ဒါကြီးလည်းမဟုတ်ဘူးငါလိုချင်တာထားရဲ့ချစ်တစ်ခုတည်းပဲအဲ့တော့ဒီနေ့ကစပြီငါရဲ့နာမည်ကဗလဗလအနေနဲ့ပဲငါထောက်ဖွင့်呀呀呀ရန်ကုန်ပြန်လာတော့မယ်ရဲ့ဟာဟိုအဲ့ဒါဘယ်လိုလုပ်ကြမလဲဘယ်လိုလဲဘယ်လိုလုပ်အောင်မသိတော့ပါဘူးဟာငါတို့ကလည်းမြောက်ပေးခဲ့မိရအောင်အဲ့ဒါကလည်းတကယ်စင်လာလဲဆိုငါ့
ားလေပါခင်ဗျာ။ညာတီလို့ဖြစ်လာမယ်။ငါကြိုတော့ချင်တာ။ငါကိုရဲ။ဒီမှာအမေကငယ်ချင်းတော့ငယ်လို့ကြပါဒီနေ့ကစပြီးငါတို့ရဲ့ဘဝမှန်တယ်လောကကြီးကိုပြန်ပြီးရင်ဆိုင်ကြတာပေါ့ဘလားမင်းတို့ကတော့တကယ်စိတ်မကောင်းပါဘူးကွာဘာစိတ်မကောင်းစရာရှိလို့လဲကွာငါနာမည်ကဘလားအန်ကယ်ဦးထွက်ခေါင်စီကဆက်ပြင်းအလုပ်သမားလာကစားအဲ့ဒါဘာဖြစ်လဲကွာအဲ့ဒါငါတို့ရဲ့ဘဝမှန်ပဲလေကွာမင်းတို့တွေလေကိုယ့်ရဲ့စီးစိမ်ဥစ္စာမဟုတ်တာတွေကိုလူချင်းမမုန်းမနေစမ်းပါနဲ့ကွာငါတောင်းပန်ပါလေမင်းအရာရာကိုမေ့နိုင်လေဆိုရင်ပြီးတာပါပဲဗလာရဲ့လာဟိုကိုကကြီးနေနေနောက်ကြပါလေကွာဘယ်လိုလာလဲအမင်းကိုလောက်ခေါ်တာလေမင်းတကယ်ပြည့်ပြည့်တလားမှမပြည့်သေးတာဒီကမျက်စိလို့ရတယ်မင်းနဲ့ဆိုင်သေးတယ်ဒီကကျွန်တော်မလိုက်တော့ဘူးကွာဝါမရှိပဲကျွန်တော်ဝေးမလုပ်ချင်ကျွန်တော်ဘွားကိုကျွန်တော်ရိုးရိုးတတ်တတ်မှန်မှန်ကန်ကန်နဲ့ဖြတ်သန်းချင်ဘွားကိုအဲ့လိုရင်ဆိုင်လိုက်တဲ့ခါကျွန်တော်ရဲ့ခြေလဲနေပို့ပြီးအားရှိလာကျွန်တော်စင်ရတာကိုရှက်ဘူးဗျာချမ်းသာခြင်းကိုဆောင်ရတာကိုပဲကျွန်တော်ရှက်တယ်ကိုမကြီးတော့ကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ခွင့်ပြုပထိုင်လေကွာဟုတ်ကဲ့မင်းဘယ်သူနဲ့တွေ့ချင်လဲကျွန်တော်
ားနဲ့တွေ့ချင်လို့ပါခင်ဗျာ။နာမည်ပြည့်စုံอ่ะ။နာမည်ပြည့်စုံอ่ะလည်းထားတစ်လုံးနဲ့ပါပဲ။မင်းပြောတဲ့ထားဆိုရင်တော့ဒီမှမရှိဘူး။ဘယ်ရောက်ဘယ်သူများတော့ခင်ဗျာ။စကားတို့อ่ะမင်းမင်းမင်းကဘယ်လိုလုပ်ပြန်မလဲ။တို့ကဒီဘက်ရှင်းမယ်။တို့နာမည်ကထိတ်တာ။ဘောသေးပါဘူးခင်ဗျာ။ထားဆိုတာကျွန်တော်ရဲ့ချစ်သူပါ။ပြီးတော့ဒီဘက်ရှင်းတတိသမီးပြ။ဟဲ့။ဘာတွေလာပြောနေရလဲ။မင်းသူများကြီးမော်လာပြီးတော့ဘာတွေသွေးလူသွေးထမ်းနဲ့မင်းလာပြောနေတာလဲ။ဟမ်။ဘာလဲ။မင်းဒီမှာလာပြီးတော့လိတ်နေတာ။ဟဲ့ကျွန်တော်ဦးလူလေးမဟုတ်ပါဘူးဗျာဒီကျွန်တော်တွေ့ကြည့်ပါဟဲ့ပြောနေတယ်လေမင်းပြောတဲ့ထားကဒီအိမ်မှာမရှိဘူးတော့မင်းသွားတော့တော့အမေကျွန်တော်တောင်းမပါနဲ့ကျွန်တော်ထားကိုတောင်းမယ်ကျွန်တော်ပါဟုတ်ကျွန်တော်အဖြစ်မှန်လေးပြောပြချင်တယ်ဟုတ်ဒီမှာငါမင်းကိုပြောနေတယ်ဖတ်သွားလေမင်းမသွားဘူးဆိုရင်တော့ငါရဲစခန်းကိုဖုံးဆက်လိုက်ရအောင်ငါပြောနေရင်လည်းနင့်ကိုထွက်သွားလို့ငါပြောနေတာလည်းမကြောက်ဘူးဟမ်ကွာဟိုတယောက်တည်းမအေးသေးလို့ကိုရကြောက်လို့ဗျငါနဲ့လိုက်โอเคပဲလေးလူကြီးမူရတဲ့တဲ့မရှင်းတဲ့ရင်ရှုပ်ရှက်ကမဲ့လောကရဲ့နဲ့လိုက်กว่าမင်းစင်ကြည့်ပြီးကားလိုက်စမ်းပါမောင်လေးွယ်လေးလို့တွေ့မယ်ဟဲ့ပြူးလို့ရလေစိတ်တော့ရင်မောရမယ်ညာကိုသွားဖို့ပြရာရှိတယ်အမေတို့သူ့ကိုပြားဖို့မသွားစေနဲ့မသွားပါဘူးအိမ်မှာပဲရှိတယ်ဒီကတက်ကြီးမှာဒုက္ခရောက်တော့မယ်ဘယ်ကြီးခင်မောက်ပဲပြောနေရလေဒီမှာတွတ်ပြော်လိုက်တွတ်တွတ်ဟဲ့ဒီမှာကခင်မောက်ကွာမုန်းညာပေးနေကြမို့တဲ့နှစ်ဆပူမဲ့ဆန်နဲ့ချစ်လဲငိမ့်နေလိုက်တယ်။ငင်းကတော့တော်တော်ပြည့်နေတာ။မလာမနေတဲ့တရားလေးနော်။ကြပါလေ။ဒီကောင်လူပဲညံ့ညံ့လို့ထထပြီးကြောင်တတ်တယ်သူရဲ့။ဟောထားကြတော့ဟိုသူကပြဿနာအတွက်လေ့ကျင့်နေကြတာ။ဟုတ်တယ်။ဘယ်လိုဖြစ်လဲ။ဘယ်လိုဖြစ်လဲ။ဒီလဲတဲ့ရပြည့်။နန်းနာကြီး။ဟောမွေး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 ။အကျန်ရပြီ။ဘာကျန်လဲ။ခင်ဗျာကျိုးတို့အိမ်မှာအိမ်မောဆိုပဲဒါကျိုးတို့မိသားစုဟုတ်တယ်အဲ့တော့ဒီညကကျိုးခဲမှာလားဟမ်အခန်းထဲမှာသူ့မိန်းမနဲ့ဟာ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 ဘယ်သူ့ကြမင်းကိုအုံးကြည့်ရပါဟာဟာဟာပြာပြာညီတို့နှစ်ယောက်ငါမရှိတော့အိမ်မှာဘာတွေရှုပ်ထားကြလဲဟမ်ဘာမှမလုပ်တာမအနေနဲ့တင်းနေမင်းနေလေဘာလို့ရှုပ်ထားလဲ။နင်တို့ငါ့ကိုလိန်လို့မရဘူးနော်။နင်တို့သူများကိုသာလိန်လို့ရမယ်။ငါ့ကိုလိန်လို့မရဘူး။ဒီမှာမနေ့ကငါဆိုင်မသွားခင်။ကောင်းလေးတယောက်ရောက်လာတယ်။နင်တို့လည်းမရှိဘူး။ထားရှိလာတယ်။ဟမ်။လာလာ။ဘယ်ရပလာ။ထားဆိုတာရောဘာတူလဲ။ဘလားဆိုတာရောဘာတူလဲ။ပြောစမ်းငါ့ကို။ပြောဟိုဟိုလေးထားဆိုတာဟိုအန်ဒီလေးမိုးကုတ်သွားနေတော့လေအာသမီးတို့နော်အဖော်ရအောင်ဆိုပြီးတော့အိမ်မှာခေါ်တာအောင်းနေပတ်တယ်ချင်းဘလာရောဘလာထားရချစ်သူပဲအန်ဒီလေးထားရချစ်တယ်မနေ့ကတော့အဲ့ကောင်လေးကပြောသွားတယ်ထားကတတိသမီးလေအော်မဟုတ်ပါဘူးအန်ဒီလေးဟိုထားမှာမိဘတွေမရှိကြတော့လေဆင်းလဲဆင်းရဲဘိုင်းနဲ့နေတာပန်းရောက်စားတာပါပန်းရောက်လေအော်ပြီးတော့လေဒေါ်လေးဘလဆိုရဲ့လူကအရမ်းချမ်းသာတာဘလချမ်းသာလေကိုဘလကလေတမီးတို့တငယ်ချင်းခင်တာကိုစိတ်ဝင်စားရဲဆိုလို့တမီးတို့တငယ်ချင်းခင်တာကိုတမီးတို့ကလည်းလေလေကောင်းသားကောင်းရပါရဲ့ဆိုပြီးတော့လေတထဲသမီးပုံစံလုပ်ပြီးတော့ဝိုင်းလိထားတာပါအနေနဲ့
ဟုတ်ပါပြီအားလုံးမနေရမှာပြန်လာဘယ်လိုလဲအငယ်မှာတလာတွင်နေသွားတဲ့ချိန်မှာမင်းအတွက်အဆင်ပြေလားအဆင်ပြေပါတယ်ဆရာဆရာကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်အာကျေးဇူးတင်ကြမလိုပါဘူးကွာဒါမင်းဝင်တော့အတွက်အငယ်ဆုချင်းနေတာပဲဒါမင်းရတဲ့ရတဲ့တမင်းအခွင့်အရေးတွေတကွာ အမေပြန်လာတော့မင်းကိုအိမ်မှာတွေ့ရလိမ့်မလို့ထင်နေတာတလာမပြေခင်မင်းပြန်သွားတယ်ဆိုတော့သိရတယ်ဘာဖြစ်လို့လဲဟမ်မင်းမပျော်လို့လားဒါမှမဟုတ်ရင်တခြားအဆင်မပြေတာများရှိလို့လားအဆင်ပြေပါတယ်ဆရာကျွန်တော်ရဲ့ကိစ္စလေးတခုနဲ့ကျွန်တော်အိမ်ပြန်သွားတာပါဆရာရဲ့မနေရတာကျွန်တော်အတွက်ဘာမှလိုလည်းသိမရှိပါဘူးဆရာရဲ့ဝန်ထမ်းညာလည်းကျွန်တော်ကိုယ့်ရဲ့မိသားစုရှင်တို့ကိုပြုစားကြ အိုးဒါဆိုလည်းပြီးတာပါခွာအငယ်အငယ်ဘက်ကတာဝန်မကြည့်ပြီးမှအဲ့ဘုံမကြည့်ပြီးမှအငယ်အစိုးရနေတာခွာဒါပေမဲ့အရေးကြီးတာကအငယ်အိမ်မှာနေသွားတဲ့အတော်အတွက်မင်းအတွက်တခုခုရလိုက်သလားရလိုက်ပါရဲ့ဆရာကျွန်တော်တို့ဘလို့မှမေးလို့မရနိုင်တဲ့သင်္ကန်းစား ဆရာကျွန်တော်ပြောစရာမရှိလားမသိဘူးအဲမရှိတော့ပါပါမရှိတော့ပါအဲ့ဒါဆိုကျွန်တော်ကိုပြောပါဦးဆရာပြောဒီကောမျက်နှာကောင်းကောင်းဘာဖြစ်လို့လဲ တခုခုများလွဲနေကြတာဒေတာကိုနဲ့ရေးကြီးကိစ္စတိုင်ပင်စာရှိတယ်ဆိုလာခဲ့ရတာဘာလဲကိုတို့လက်ထပ်ဖို့ကိစ္စတိုင်ပင်တော့မလို့လားကွာကိုတို့ကလည်းအဲ့ဒီကိစ္စမဟုတ်ပါဘူးဒီကိစ္စနဲ့ပတ်သက်ပြီးတော့ခေါင်းရေးထားပြီးဆွေးနွေးပါမယ်လို့ကျမပြောထားတာပဲအခုဟာအဲ့ဒီကိစ္စတွေပို့ပြီးတော့အရေးကြီးဟမ်လက်ထပ်မဲ့ကိစ္စတွေပို့ပြီးတော့အရေးကြီးတာလားဒေတာဘာများလဲပြောတော့မအောင် မပြောလို့ရတယ်မဖြစ်ဘူးဆိုတော့ပြောရမှာပဲကိုတို့ကဒီလိုလုံခဲ့တဲ့တလလောက်ကရှင့်ရဲ့ကုမ္ပဏီမှာရှင့်ရဲ့သားပါဆိုပြီးတော့တထေးကြိုက်ဖမ်းပြီးတော့လိုက်နေတယ်ကောင်းလေးတယောက်ရှိတယ်နော်အဲ့ဒါရှင်သိရလားဘာဘလို့ဟုတ်ကဲ့လားဒေတာရဲ့ဟုတ်တယ်ကိုတို့ကောင်ရဲ့ကိုတို့ကောင်ရဲ့သားကိုကျမမြင်မှုလေလေသူကကိုတို့ကောင်ရဲ့သားမှာမဟုတ်တာဒါဖြင့်ဘယ်သူများပါလိမ့်ဒေတာ တော့နာမည်အမှန်ဟုတ်မဟုတ်တော့ကျမလည်းမသိဘူးအဲ့ဒီကောင်လေးနာမည်ကအလားတဲ့။အော်မလားလား။ဒါဆိုလို့ရှိရင်လေအချိန်မလုံးရေ။ तू ကကိုယ့်ကုမ္ပဏီကဝင်သားမှာသူ့ကိုလေဒီနေ့အတွက်အကောင်းဆုံးဝင်သားထူးချွန်စုကိုကသူ့ကိုချီးမြှင့်ထားတာ။အဲ့ဒီအတွက်ကိုယ့်ရဲ့အိမ်မှာသူ့ကိုတလားတိတိတထေးလို့နေရမယ်တထေးလို့စားရမယ်တထေးလို့ဒီလို့ရမယ်ဆိုပြီးအဲ့အခွေးအကုန်လုံးပေးတာလား။အဲ့အချိန်မှာကိ
ထင်နေတဲ့တူပါရဲ့နော်ဟဲ့ဘလို့ပဲဖြစ်ဖြစ်လေကိုထုတ်ခေါင်ရဲ့တထေးလိုနေတာထိုင်တာစားတာတော့တာအရေးမကြီးဘူးအခုဟာသူ့ကိုယ်သူတထေးသားပါဆိုပြီးတော့မိန်းကလေးတွေကိုလိုက်ပြီးတော့ဖျားဖျောင်းသွေးဆောက်နေရလေအဆိုးဆုံးကတော့အဲ့ဒီထဲမှာကျမတူမရဲ့တငယ်ချင်းတစ်ယောက်ပါလေရဲ့သူ့နာမည်ကခင်ထားတဲ့အဲ့ဒီကောင်လေးကလည်းအဲ့ဒီကောင်မလေးကိုတထေးသမီးထင်ပြီးတော့လိုက်ကြိုက်နေရလေဒီကောင်ကဘာဖြစ်လို့အဲ့လိုမျိုးတွေရှောက်လုပ်နေရတာလဲမိမတွေစီကပိုင်းစားချင်လို့နေမှာပေါ့ကုထုကောင်ကြီးဟာမာရိုင်းလိုက်တော့ကွာတကယ်တော့အဲ့ဒီကောင်လေးထင်တယ်လို့ကောင်မလေးကတထေးသမီးမဟုတ်ဘူးကုထုကောင်ကြီးဟုတ်သူခင်ဗျာချို့တဲ့ရှာမိဘတွေလည်းမရှိတော့ဘာချင်းနဲ့နေရကိုထုတ်ခေါင်ကဗလာဆိုတဲ့ကောင်လေးကိုဒီလိုဆုလက်မျိုးပေးတာမှားတာပေါ့လူဆိုတာမျိုးကစိတ်ရတဲ့ဓာတ်ကိုခံနိုင်ပေမဲ့ချမ်းသာတဲ့ဓာတ်ကိုဘယ်သူမှမခံနိုင်ဘူးလေအခုဆိုရင်ကြည့်စမ်းအဲ့ဒီကောင်လေးရဲ့စိတ်ကဘလောက်ပျက်စီးသွားပြီလဲဟမ်သူ့ကိုယုံပြီးတော့ဒီကောင်မလေးကကြိုက်ခဲ့တယ်ရှိတော့ကောင်မလေးရဲ့ဘဝဘယ်လိုဖြစ်သွားမလဲကိုထုတ်ခေါင်
ကိုထုတ်ကောင်ဒီကိစ္စကိုပေါ့ပေါ့တန်တန်လုပ်လို့တော့မရဘူးတော့နောက်ကျင်သွားအောင်လို့တော့ဒီကောင်လေးကိုကိုထုတ်ကောင်စုံမအောင်ပါပဲကောင်းပါပြီထိတ်တာရေသူ့ကိုနောက်ကျင်သွားအောင်ကိုကိုထုတ်ကောင်စုံမပါပဲစိတ်ချပါဟာအဲ့ကိစ္စမင်းဘယ်လိုဖြေရှင်းလဲမင်းဘယ်လိုလုပ်လဲငါ့ကိုပြောမင်းမဟုတ်တဲ့မင်းဘာရှောက်လုပ်နေတာလဲလူတွေကိုမင်းဘာဖြစ်လို့ရှောက်လိမ့်နေတာလဲပြောစမ်းကျွန်တော်မှာပြောစရာစကားမရှိပါဘူးဆရာကျွန်တော်မှားပါတယ်ကျွန်တော်ကြိုက်တဲ့ပြစ်ပြပါဆရာမင်းစကားအောင်အဲ့လိုလွယ်လွယ်လေးပြောလို့ရမလားနောက်ဆက်တွဲပြဿနာတွေအများကြီးပဲပြီးတော့မင်းကငါ့ကိုယ်ကြီးကိုဝန်ထမ်းပေါင်းစုရထားတဲ့သူဒီလိုလူပြောရှောက်နေနေလို့ဆိုလူချားတော့မကောင်းပါဘူးလားအဲ့လေရပြီးတော့မင်းလေတဲ့သူတွေကငါမိတ်ဆွေတွေတာနေတယ်ပေါ့ကျွန်တော်ဒီကိစ္စကိုတမင်ရွေးပြီးလုပ်တာမဟုတ်ပါဘူး။ဟာတော်တော်မင်းကဘာမှဖြစ်ချင်းစက်ထုတ်နေတယ်။မင်းကမင်းကိုယ်ကိုတစ်ထည့်အောင်စောင့်နေ။မင်းကလေးတွေကိုအပြားအောင်ပြေးစောင့်နေ။နော်။မင်းရဲ့လုံရက်ကြီးကငါ့ရဲ့တိတ်ခါမှာထိခိုက်တယ်ဆိုတော့မင်းနားကြလား။မင်းကဘုရားဘယ်လောက်ကြီးကြီးလဲ။မင်းကြီးတယ်ဘယ်လောက်ကြီးကြီးလဲဆိုတော့မင်းကိုယ်ကိုမင်းသိလာရအောင်။ဟဲ့။ကျွန်တော်ဒီပါလေဆရာ။နားလည်းနားလည်းပါတယ်။အေးနားလည်းဆိုလို့ရှိရင်မင်းကဘာလို့ဖြစ်ပြေးရောပြော။မင်းကိုနောင်ကျင်သွားအောင်ဘယ်လိုဆုံးမပြောသာ။ကျွန်တော်အလုပ်ထွက်ခွင့်ပြုပါစေ။ဘာလို့အလုပ်ထွက်ချင်လား။မင်းကအလုပ်ထွက်မလား။ဟမ်။ဟုတ်ပါစေ။ဆရာကျွန်တော်ဝင်လာလို့စီမပေးရတာခုအရင်နေရာနဲ့ကျွန်တော်လုံးဝမထက်တယ်ကျွန်တော်အလုပ်တော့ပြေးပါအဲ့ဒါကြောင့်မင်းတို့ဟောပြီးအဲ့ဒါလို့ဖြစ်နေတာအဲ့ဒါလို့ဆင်းရဲနေတာဒီမှာမလားဆုံးဖြတ်ချက်ဆိုတာလွယ်လွယ်မချရအောင်ပါနားလည်တော့တော့တည်နေကြမင်းကောင်းလဲဘယ်အမင်းလောက်ချင်တာလောက်တော့ပါမင်းဆုံးဖြတ်ချင်တာမင်းဆုံးဖြတ်ပါတော့ပါမရှိခုတော့ပ啊你都把下今天你都在我忙不拉出来搞你的下对的啦。爸爸都没了来工的。好爸爸爸我的理解了吧我的工理啊路工理吧下。我下真的对不了下的背景了都还没读下。没读不不能不读了。我们读出来就读下来。我对的他提看啥问题他那么别给吗ဒီရဆင်းသွားတာဆရာတိရနော်တိရလေအဲ့ဒါ तू ဒီမှာတထေးလို့ဟန်ဆောင်မိနေရတာလေမပြောဘူးလေဆရာရဲ့အဲ့တော့ဟိုဘယ်လိုခေါ်မလဲ तू မလင်ညင်းဘူးမညာညင်းဘူးဘာညာဆိုပြီးတော့ဒီမှာဆင်းသွားတာဆရာရဲ့ဒါများကုန်ခဲ့ရေဘာများလဲလို့ဟိုဒါဒီမကသေးဘူးဆရာရဲ့ဟိုဒီမှာ तू နေတော့လည်းဟိုတထေးခိုက်ဖမ်းပြီးတော့ဒီရဝန်တန်းတွေပေါ်မှာ तू ရင့်တည်တည်ဆက်ဆံခဲ့တာမျိုးမရှိဘူးဆရာရဲ့သူကြရတာဟိုစာနာစိတ်တော်တော်ရှိပုံရပါတယ်ပြီးတော့ तू อ่ะဒီမှာတထေးလို့နေရတော့သူ့ကိုတထေးလို့ထင်ပြီးတော့ချင့်ကတ်တဲ့မိကလေးပိုင်းလည်းရှိတယ်ဆရာရဲ့အဲတချို့ဆိုရင်အိမ်ကိုထမင်းလာစားတာမျိုးပါမျိုးတော့ရှိတယ်ဆရာမောင်မလားကိုကျွန်တော်အလုပ်ထုတ်ပြတာမှားတယ်လို့ကိုငက်ကပြောချင်တာလားလားကျွန်တော်ဆရာကိုအဲ့လိုမှားတယ်လို့ပြောချင်တာမဟုတ်ပါဘူးဆရာဟိုဘလားလို့လူငယ်လေးတယောက်อ่ะရိုးသားဖြူစင်ပြီးတော့
စိတ်ရင်းစည်စနာရင်းကောင်းတယ်ဆိုတာကိုဆရာကိုသိစေချင်လို့ကျွန်တော်လာပြောတာပါဆရာဒီလိုနေရာပါအဲ့တော့ပြောစရာရှိတယ်ဆိုဘာပြောစရာရှိလဲပြောကျွန်တော်တို့ဗလာကိုစားလာပြီးတော့ရှင်းပြတာပါအကဲဗလာလင်ညာခဲ့တာတွေအားလုံးကကျွန်တော်တို့အတင်းပြောက်ပြီးလို့သူလောက်ရတာပါဟုတ်ပါရဲ့အကဲတကယ်တော့ဗလာမှာအပြစ်လုံးဝမရှိပါဘူးတကယ်တမ်းအပြစ်ရှိရကျွန်တော်တို့မရောက်ပါဘူးဘာပေါ့ဟုတ်ပါတယ်အကဲဟိုကျွန်တော်တို့ကအပြော်သဘောနဲ့ဗလာကိုလေဒီလိုနဲ့တည်ကြည့်အောင်ဆိုပြီးတော့အဲ့ဒါလိုထားတယ်ပို့ပြီးတော့တရေသားဟန်ဆောင်ပါခဲ့တာပါတကယ်တော့ဗလာရှုသားဖြစ်စင်းတဲ့လူတယောက်ပါဟုတ်ပါတယ်အကဲအဲ့လိုမျိုးအပြော်တွေရှောက်လို့ရင်ရှောက်လို့ရင်းနဲ့ဗလာထိတ်ထားဆိုတဲ့တထေးလေးမျိုးကိုဆွဲလမ်းပြီးတော့ချိန်မိသွားခဲ့ပါတယ်ဒါမဲ့သူ့ဘဝနဲ့ဘလို့မှမထိုက်တန်ဘူးဆိုပြီးတော့အခုဆိုလို့ရှိရင်ဗလာတော်တော်ခံစားနေရပါတယ်အကဲဒီသားမဟုတ်ပါဘူးဗလာကဘသူ့ကိုချိန်မိသွားတာလဲပြန်ပြောသားမဟုတ်ဘူးတထေးသမီးတယောက်ပါပဲနမရတော့ထိတ်ထားတဲ့ကြောက်တွင်းနေပိုင်တဲ့အမှုဘုအဆက်တို့ပြောတာပါထိတ်ထားဟုတ်ကဲ့နမရထိတ်ထားအာလူပါပလင်းတီးတယ်ဆိုတော့အဲ့ဒါမျိုးပေါ့ကွာမင်းတို့ကတပြောင်းသွားလိန်တော့မင်းတို့လည်းပြန်လိန်ခါတော့ဩအဲ့ဒါမင်းတို့မသိဘူးမလားလက်ပြဟုတ်အငယ်ဘာပြောတာလဲမသိဘူးလားမင်းတို့တည်နေတဲ့ထိတ်သားဆိုရဲကောင်မလေးကမင်းတို့ပြန်လိန်သွားတော့ပြောနေတာ။ तू ကမင်းတို့ထင်ထားသလိုတထေသမီးလုံးဝမဟုတ်ဘူးကွာ။ तू နာမည်ရင်းကခင်ထားတဲ့။ပန်းဆိုင်စားတဲ့။ပန်းတယ်မှာလေးတယောက်ပါကွာ။အောင်မဒီမာနင်တို့ကအရှင်လိန်တာနင်တို့ကစလိန်တာဟဲ့။အော်နင်တို့ကလည်းငဲ့မဟုတ်လားဟဲ့။နင်တို့ရဲ့တန်ငယ်ချင်းခင်ထားအောင်ပြလေ။ကြောက်တွင်းမျိုးရတဲ့သမီးလေးရမ်းချမ်းလာတယ်မင်းတို့လည်းလိန်ရပါလေဟမ်မင်းတို့လည်းလိန်ရပါလေဗလာနိုင်ငံသားပြန်တဖေးသားဦးထုခေါင်ရဲ့တဦးသေးသောသားဆိုပြီးမင်းတို့လိန်ရတာလေဟမ်မင်းမလို့မင်းမရလေမင်းကလေးတွေချူစားတယ်လေမင်းတို့ကပါသူတယ်ဗလာရောတဖေးသားဦးထုခေါင်ရဲ့တဦးသောသားဆိုအပိုင်ဖမ်းရတာလေဟာပြီးတော့မှမှန်းကျင်တဲ့ဆက်ထောက်ခဲ့လို့ငါတို့လည်းပြောနေဒီမှာအဲ့ကိစ္စနဲ့ပတ်သက်ပြီးအပြက်ပြောမှုလာခဲ့တာဒီနေ့ကနေစပြီးမင်းတို့နဲ့ကောင်းတဲ့ဘာမှပတ်သက်စရာအကြောင်းမပြောရတယ်ရတယ်ငါတို့တငယ်လေးကိုတို့ရဲ့ပန်းတယ်မှာလည်းလုံးဝသဘောမသဘောတည်းဟုတ်တယ်ငါတို့တငယ်ချင်းကိုမြင့်တငယ်ချင်းလူလိုက်ကောင်ငမွဲကောင်နဲ့လုံးဝသဘောတူ10နှစ်10နှစ်ဟာတဲတူတယ်ငါတို့အနည်းနဲ့10အနည်းနဲ့10ဟာပါဟဲ့အဆင်ရှိရဟာအားလုံးဟုတ်စိတ်တော့ခင်ဗျာနာမလို့ပါညေရသူ့ဘာသာတော်လို့ချာနေရအဲ့ကောင်ဗလာနင့်ကိုလိုက်ရှာနေခင်ဗျာသူမျက်စိလာတွေ့သေးလားတွေ့စရာမလိုတော့ဘူးသူနဲ့ငါ့ဆက်တယ်ကောင်လေးစုပြက်လာဒီလုံးဝခွင့်မလို့နဲ့နော်ဒီကောင်ကလူလေထေသာဟန်ဆောင်ပြီးတော့သူ့လင်ညာခဲ့တာလေရှင်မကောင်လိုက်တာဟာညအလုံးတော့အနာငါလေသူ့တထေသမီးဆိုလင်ငယ်တည်းအိုးဘာပဲပြောငါတော့လုံးဝမကျင်တတ်ဘူးသူရောตุ๊ตังเงินนี่ยอพอรู้ควายมีไข่นี่ค้างซ้องว่าเนาะไม่ရှင်บัดแท้ฮะตุ๊ทุบเสร็จไล่ไปฮะ
को बुला ना ये ने तभी के चाला है ตัวตัวเนี่ยต้องชิบิดมิเพลเลี่ยวตัวเลยอ่ะมิรู้ไล่ชาเนี่ยโหบ่าวกว่ามาคุยชอบเปลี่ยนลงนี่มิโนลาบิโนซะล่ะล่ะเนี่ยแหละไม่ออกดากว่าโหอู้ทุกข์กองเลยงารู้อโจชอบอารมณ์ชิบิดไปว่าบินี่มิเปลี่ยนเสียไม่รู้บ่าวอู้ เอ้ยยามาอะเตเปลี่ยนผิดละเสียจังสิเลยเสียเกี่ยวกับไล่ชาน ทีนี้มาตุ้ยอ่ะต่อไปกว่าอันนี้บลาอยากว่าพี่เปลี่ยนน้องมั้ยสิจรเราลาไปนึกเสร็จโหบลาอังกะเมย์โหลุถုတ်ขึ้นมาหมดพี่เนาะเมย์มาตาเมย์เอาถั่วตัวโหบลาจนเอาเปลี่ยนเลยจ้ะอยู่ไปได้ เมม่าเปิ้มไม่ใช่บ่าวมึงล่ะเมนตะไกยอารมณ์อังเกอชินเปียโลอังเกเมนบ่มานาเลยตัวอังเกมองบลาขึ้นลงไปขึ้นหน่อยมั้ยสุรุษีอังเกกูมันเปลี่ยนพี่แล้วเมนเอาลงไปเมนหลูวินนากองเตี่ยวอังเกเล็ดลงไม่คันไหนกว่าเสียใจเจตุเลยจนเราเนี่ยอ่อมา ฉันไม่อ่านนี่ครับเสียดาริเปล่าไม่ได้ว่านั่นหรอกกว่าอยู่อะไรหรือว่าตะชิงจ้าอย่างจีบว่าออกเนี่ยมาถ้าเนี่ยมิ้วเข็นท้าสว่าเมงกิเลียวเมทับเปียวตุ้ยดีล่ะตุ้ยหรอครับเสียดูแลตุ้ยบัวอัตราฉันตาได้ตุ้ยปิสุเมตุ้ยสินซ้ามา จนเราลุงมิวตัวเป็นสินค้าบ้างจนเราตัวไม่ไหนจูด้านี่มาเลยเสียไม่เข็นท้าไม่ยอมไม่ไหนหรอกล่ะจูด้ามาบ่เสียจูด้ามันนี่มาแน่หรอกว่าเข็นท้าเลยไม่ยอมไม่ยอมเล่นนี่เลยส่วน ยูล่ะแต่ชิมาอีนาวิวล่ะสรุปจริงๆมามาอาการน่ะฤาฤาไอ้กรรมมันไม่ท้องฉิงโหกูเนี่ยยินดีได้ไม่สวยแล้วกูเว้ยโหเดินหน้าช่วยไล่กันก็ล่ะโหตะคู่ๆรอดชิเหรอเทท้าอามิงลาอูสรุปอะลุตะคู่ๆรอดชิ ก้าวหน้าบ่ทิฐาเยดากูรู้ตั่วแล้วมุ่ญญัดตัวดาบ่ทิฐาหลุจิ้นเนี่ยเนี่ยสิยังเปาะกูทุกคนมาไล่พี่รอหลุด้านไปบ่แม้กวยโหน้องพี่รอเลยโหกูทุกคนก็หลุเตี่ยวกูตุ๊บบ่ล่ะอศีปีตองกูญีนี่จินเลยทิฐาเยดาแลอลุตะမျိုးบ่เนาะบ่ถูกแล้วกูเสียมาเอาถั่วตัวได้หมองบลาก็เปาะดาบ่อืม
ကိုထုခေါင်ကလည်းအဲ့ဒီကောင်လေးကကိုထုခေါင်ရဲ့စီစိမ်ဥစ္စာတွေနဲ့အရာဆောင်ပြီးတော့သူများလေးကိုလိုက်လိန်စားနေတဲ့ဟာကိုကိုထုခေါင်ကဘာဖြစ်လို့သူ့ကိုတနာရတာဒီလိုလည်းဘယ်ဟုတ်ပါမလဲထိတာရယ်ကိုလည်းခုမှအကြောင်းစုံသိရတာတကယ်တမ်းကျတော့ဒီကလေးမှာဘာအပြစ်မှမရှိပါဘူးကွယ်ပဝန်းကျန်တိုင်ဝိုင်းသူ့တငယ်ချင်းနဲ့မြောက်ပြီးလို့အခုလိုဖြစ်သွားတာပါဟုတ်လို့လားကိုထုတ်ခေါင်ရဲ့ဒါကလည်းလူတွေပါလို့နွားကြကြိုက်တာတကယ်တမ်းကျတော့ခင်သားဆိုတဲ့မိန်းကလေးကိုချစ်တဲ့စိတ်နဲ့ तू ကဟန်ဆောင်ခဲ့တာပါသူ့စိတ်ထဲမှာလေလေခင်သားကိုတကယ့်တတိမိအစ်စ်လို့ तू အောင်းမိနေတာတေးကြတာတခုတော့ထိထားကြီးမောင်မလားကအဲ့ခင်သားဆိုတဲ့မိန်းကလေးပုံမှာတကယ့်ကိုနှစ်နှစ်ကာကာနဲ့ဆွဲဆွဲလန်းလန်းချစ်နေရဆိုတေးကြတယ်အဲ့ဒါကိုထုတ်ခေါင်သိနေတယ်အဲ့ဒီတော့ကိုထုတ်ခေါင်ကကောင်မလေးနဲ့ကောင်လေးကိုမင်္ဂလာဦးအလှအဖြစ်ပေးချင်တယ်ပေါ့လေထေသာပြောရဲစကားရှိရဲ့နော်ကိုထုတ်ကောင်မှမိလားဘာပါလဲလူဆိုတာစိငဲ့တဲ့တံကိုခံနိုင်နေမဲ့ချမ်းသာတဲ့တံကိုခံနိုင်ဘူးဆိုတာအော်ဟုတ်ပြီဟုတ်ပြီတည်တယ်တည်တယ်အန်ရေဟမ်သမီးတို့ဘာစုံလို့လဲဟမ်မစုပါဘူးမစူပါဘူးသမီးတို့။ဟုတ်တယ်။အန်တီလေးမယုံမဲ့။ဟိုသမီးတို့တကယ်ရင်ထားအောင်။ဘာလို့လဲ။သူ့ဘာကြီးခြံထဲမှာပဲအန်တီလေး။ဘာလို့မလဲ။ဘာမလုပ်ပါဘူး။ဟိုသူနဲ့ကြိုက်နေရဆိုရဲဟိုတထေးသားမလား။အလဲလားကောင်မအန်တီလေးရဲ့လူလိမ်တထေးသားလည်းမဟုတ်ဘဲနဲ့နှုတ်ဆုပ်ဂုတ်ဆုပ်ဝက်ရှော့မှာကားပြင်နေတဲ့ကောင်။အမီးတို့သမီးတက်လိမ်သွားတာ။အော်ဟုတ်လား။အခုကျတော့လိမ်သွားတာပေါ့ဟုတ်လား။ဟမ်။နင်တို့တွေကလေကုန်ပြီငွေပြီတော်တော်မတ်ကြတဲ့ဟာတွေလေအဲ့တော့အခုလိုခံလိုက်ရတော့အေးရောနော်အဲ့ဒီတော့ကလည်းသမီးတို့ကကူညီပေးအောင်တတ်တတ်ပါအခုကြာလေသမီးတကယ်ချင်းအဲ့ကောင်လုံးဝသဘောမတူတော့ဟုတ်တယ်မလေနင်တို့တွေကလည်းလေသဘောမတူပါနဲ့ဘာနဲ့ဘာမှဝေရှုပ်နေနေတော့ဓမ္မသူတို့နှစ်ယောက်ကတကယ်ချစ်ကြိုက်ပြီးတော့အိမ်တော်ပြုတ်ကြမယ်ဆိုရင်အန်တီလေးနဲ့ကိုထုတ်ခံပါလေသူတို့နှစ်ယောက်အတွက်မင်္ဂလာလက်ဖွဲ့ကောင်းကောင်းကိုလက်ဖွဲ့ပေးပါဘာဖြစ်လို့လဲအန်တီလေးရဲ့ဟွန်းဘာဖြစ်ရမှာလဲအန်တီလေးနဲ့ကိုထုတ်ခေါင်တို့ရဲ့ဘဝအတွက်သူတို့လေးတွေကကူညီပေးကြတာလေခင်ဗျာဒီနေ့နေမွေးနေလေဖះမှာဝတ်ပြုတ်ရင်လိုရာစုတောင်းနော်ဟုတ်တယ်ခင်ဗျာနေရဲမကြနိုင်အောင်နော Thank you.
တော့ပါတော့ပါခင်ဗျာဖះမှာပါလေဆူတောင်းနေရလေခင်ဗျာခင်ဗျာပြောရမှာလည်းရှက်တယ်ကိုလည်းဦးဒါမဲ့ခင်ဗျာပြောမှာကိုဗလာနဲ့ခင်ဗျာဒီဘဝမှာဘဝမှန်ကိုစီနေပြန်လဲဆုံးစီးနိုင်ပါစေလို့ခင်ဗျာဆုတောင်းနေပါဘယ်ဒါဆိုအခုပဲခင်ဗျာရဲ့ဆုတောင်းပြည့်တော်ပြီပေါ့ကိုဗလာလေးကိုဗလာလေးဆုတောင်းလေတကယ်လို့ကိုဗလာသာဆူတောင်းမယ်ဆိုရင်လေအခုခင်ဗျာဆူတောင်းသလိုမျိုးပဲဆူတောင်းမှာပေါ့ကိုခင်ဗျာဆူတောင်းပြီးတော့ပြီဆိုတော့ကိုဗလာကဆူတောင်းကြမလို့လို့ကိုဗလာပါဆူတောင်းရမယ်ဒါဆိုရင်လေဒီဘဝမှာခင်ထားနဲ့ကိုဗလာနဲ့ပျော်ပျော်ရွှင်ရွှင်နေလို့ရအောင်သားသမီး12ယောက်လောက်မွေးပါဗျာလို့ဆူတောင်းမှာကိုဗလာနော်